1363ခုနှစ်တတိယဝါစုလ6ရက်26ရက်9/2000ခုနှစ်ကျတာဝတိနေ့၌ယောဂိတရဇင်များနှင့်တရားနာပရိသတ်အပေါင်းတော်ကောင်းများဒီကနေ့ဟောနာကျင့်ကြံရသည့်တရားတော်မှာတိန္ဒရိညီမြမမေဖို့ရတရားဒေသနာယောဂိအပေါင်းတော်ကောင်းတို့တူဟာဝိပဿနာတရားတွေကိုရှုမှတ်ပွားများအားထုတ်သည့်အခါဉာဏ်စဉ်အားလျော်စွာဒုက္ခဝေဒနာတွေဖြစ်ပေါ်လာတတ်ကြပါれ။နာရတိဏညောင်းနာကကရစတဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်လာတတ်ကြ။ထိုဒုက္ခဝေဒနာတွေကိုဝိပဿနာဝိရိယဖြင့်တွန်းမိုးသွားအောင်ရှုမှတ်သွားရပါれ။ဆင်းရဲတဲ့ဒုက္ခဝေဒနာတွေကိုတွန်းမိုးသွားအောင်ရှုမှတ်သွားနိုင်လို့ရှိရင်ဒီအနေနဲ့ညီမျှသွားတဲ့အတွက်တရားတွေတက်သွားဖို့ရှိပါれ။ဆင်းရဲဒုက္ခဝေဒနာတွေကိုရှုမှတ်ပုံက3မျိုးရှိတယ်။ဆင်းရဲဒုက္ခဝေဒနာတွေကိုရှုမှတ်ပုံကဘယ်နှမျိုးရှိတဲ့လဲ3မျိုးရှိပါတယ်။ဒီဒုက္ခဝေဒနာတွေကိုပျောက်ကင်းသွားအောင်ရည်ရည်ရှုမှတ်တဲ့ဤက1မျိုး။နေ့ဒုက္ခဝေဒနာတွေကိုတစ်ခါရင်တွင်းမှာအပြုတ်တိုက်ထုတ်မယ်ရေလို့စိတ်ချမ်းကြီးထူထောင်ပြီးတော့ရှုမှတ်တဲ့ဤက1မျိုး။3ဒုက္ခဝေဒနာရဲ့သဘောကိုသိအောင်ရှုမှတ်တဲ့ဤက1မျိုး။ဘယ်နှမျိုးတဲ့လဲ3မျိုးပါဗျာ။ဒုသောမျိုးတို့တွင်နံပါတ်တိဒုက္ခဝေဒနာတွေကိုပျောက်ကင်းအောင်ရည်ရွယ်ပြီးတော့ရှုမှတ်တည်ကတော့ပျောက်ကင်းအောင်ရည်ရွယ်ပြီးတော့ရှုမှတ်တဲ့ဤကတော့ဒုက္ခဝေဒနာတွေကိုပျောက်လို့တဲ့အာတာဆန္ဒတိတရားကိုနဲ့ပြောတော့လောဘစရတိတရားကိုနဲ့ပြောတော့ဘာစရတိလောဘစရတိပါပဲ။ဝိပဿနာတရားတွေကိုရှုမှတ်နေခြင်းတည်းလောဘတွေကင်းနေအောင်လောဘတွေနည်းနေအောင်လောဘတွေပါတော့အောင်အာထုတ်ရှုမှတ်နေကြတာယခုတော့ဒီရှုရင်မှရင်ရှုမှရင်ပြီးကြာကာလထဲမှာကြာထဲမှာလောဘတရားတွေညံ့ညံ့နေတဲ့အတွက်ကြောင့်ဒုက္ခဝေဒနာတွေကိုလွန်မိုးသွားအောင်မရှုမှနိုင်ပဲဖြစ်နေကြကြတယ်။ဒါကြောင့်မလို့ဒုက္ခဝေဒနာတွေကိုပျောက်ကင်းအောင်ရည်ရွယ်ပြီးတော့ရှုမှတ်တဲ့ဤကိုလည်းပဲယူသင့်သလားမယူသင့်ပါဘူးလား။ယူသင့်ပါမယ်။ဒုက္ခဝေဒနာတွေကိုပျောက်ကင်းအောင်ရည်ရွယ်ပြီးရှုမှတ်တဲ့ဤကိုလည်းပဲမယူသင့်။ပျောက်ကျင်တယ်ဆိုတဲ့သဘောကချမ်းသာခြင်းတဲ့သဘောပျောက်ကျင်တယ်ဆိုတဲ့သဘောကဘာသဘောလဲ။ချမ်းသာခြင်းတဲ့ကံတာခြင်းတဲ့တဘောကတရားကုံနဲ့ပြောတော့လောဘတရားကုံနဲ့ပြောတော့ပါလေလေကဲဝိပဿနာရှိနေတာကလောဘနဲ့အောင်ရှိတာဝိပဿနာရှိတာကလောဘနဲ့အောင်ရှိတာလားလောဘများအောင်ရှိတာလားလောဘနဲ့အောင်ရှိတာလောဘနဲ့အောင်ရှိနေတော့ယခုတော့ပြင်ကြားထဲမှာလောဘတရားလေးတွေကြားညက်ကြားညက်ပြီးတော့နေလို့ရှိရင်တရားတွေတက်မလားတရားတွေမတက်နိုင်ပါလားတရားတွေမတက်နိုင်ပါခင်ဗျာအဲကြောင့်မလို့တရားတွေတက်ဖို့အတွက်ဒုက္ခဝေဒနာတွေကိုလွှမ်းမိုးသွားအောင်ရှုမှတ်ကြရတယ်ဒီရတယ်ပဲနံပါတ်1ဖြစ်တော့ရှုမှတ်တဲ့ဤနံပါတ်1ဖြစ်တဲ့ရှုမှတ်တဲ့ဤကဒုက္ခဝေဒနာတွေဖြစ်ပေါ်လာတထိုင်အတွင်းမှာအပြုတ်တိုက်ထုတ်မယ်လို့စိတ်ကြံကြည်ရွယ်ချက်ထားပြီးတော့ရှုမှတ်တဲ့ဤဒီဤကလည်းပဲစိတ်ကြံကြည်ဆိုတာကစိတ်ကြံကြည်ဆိုတာကဘာလဲတရားကုံနဲ့ပြောတော့ဒေါသဒေါမနတာစိတ်ကြံကြည်ဆိုတာတရားကုံနဲ့ပြောတော့ဘာတွေပါလဲလဲဒေါသဒေါမနတာဒေါသဒေါမနတာတရားတွေဝိပဿနာတရားရှိမှနေခြင်းသည်ဒေါသတွေကင်းအောင်ဒေါသတွေနည်းအောင်ဒေါသတွေပအောင်ဒေါသတွေလွှတ်အောင်အထုတ်ကြတာယခုတော့ဖြင့်တရားရှိနေရင်မှတ်နေရင်လည်းဒေါသဒေါမနတာတွေကြားထဲမှာညှက်ပြီးတော့နေမယ်ကြားညှက်ကြားညှက်ပြီးတော့နေမယ်ဆိုရင်တရားတွေတက်ဖို့ရှိသလားမရှိပါလားရှိပါဗျာဒုက္ခဝေဒနာတွေကိုတစ်ခါရင်တွင်းမှာအပြုတ်ဖြုတ်မယ်လို့ဒီလိုရည်ရွယ်ချက်ထားပြီးတော့ရှိမှတ်တဲ့ဤဟာလည်းပဲတရားတွေမတက်နိုင်ဘူးတရားတွေမရနိုင်ဘူးတဲ့ဒုက္ခဝေဒနာတွေကိုလွှမ်းမိုးအောင်လည်းပဲမရှိမှန်းနိုင်ပဲဖြစ်နေတတ်တယ်။ဒါကြောင့်မလို့ဒီနည်းကိုလည်းပဲယူသင့်သလားမယူသင့်ပါလား။ယူသေးပါမယ်။နံပါတ်3ဖြစ်တဲ့နည်းကတော့ဒုက္ခဝေဒနာရဲ့သဘောကိုသိအောင်ရှုမှတ်တဲ့နည်းတဲ့။ဒီဒုက္ခဝေဒနာရဲ့သဘောကိုသိအောင်ရှုမှတ်တဲ့နည်းကတော့ယူသင့်တယ်။သဘောကိုသိမှသာလျှင်အဖြစ်အပျက်ကိုသိသွားနိုင်တာ။သဘောသိမှဥဒ္ဒယဝေယမြင်နိုင်သည့်ဆိုတဲ့အတိုင်းသဘောကိုသိအောင်ရှင်းမနိုင်တဲ့ယောဂီဒီအပြည့်အပြည့်ကိုကိုယ်တိုင်ကိုယ်ကျတွေ့သိလာနိုင်ပါတယ်တွေ့မြင်လာနိုင်ပါတယ်အပြည့်အပြည့်ကိုတွေ့သိဖို့အတွက်ရှင်းဥစွာသဘောသိအောင်ရှင်းရမယ်အပြည့်အပြည့်ကိုတွေ့သိနိုင်ဖို့အတွက်ရှင်းဥစွာဘာသိအောင်ရှင်းရမှာတဲ့လေသဘောသိအောင်ရှင်းရမယ်သဘောသိအောင်ရှင်းရမယ်ယခုတော့ဖြင့်ယောဂီတွေကသဘောသိအောင်မရှိပဲဝေဒနာတွေဆင်းရဲတဲ့ဒုက္ခဝေဒနာတွေပြောင်းအောင်ဆိုပြီးတော့ရှင်းနေကြတယ်ဝေဒနာရဲ့သဘောကိုမသိကြဘူးတရားကိုယ်တော်များကဒုက္ခဝဝေရဏဝရိယမနောဒုက္ခဝေရဏဝရိယမိတိပ္ပသနာတိလို့ဟောခဲ့သည်ဒုက္ခဆင်းရဲသောဝေရဏခံစားမှုကိုဒုက္ခဝေရဏဆင်းရဲသောခံစားမှုကိုဝရိယမနောဝ
ါခံစားနေလည်းပဲဝါခံစားနေတုံးလည်းပဲဒုက္ခံစိညာသောဝရဏဝရဏကိုဝရိယမိတိခံစားနေရဲ့လို့ပဇာနာတိရှုတိရပါပေတော့ဤဣတိတောဣဒ္ဓဝဇ္ဇနာဤသကားသောဘဂဝါဘုန်းတော်ကြောင့်တခင်တပိညေဘုရားရှင်ကိုယ်တော်မြတ်ကြည်တည်ဩသာကရုဏာจิตတာပညာဖြင့်ကောင်းစွာမြတ်စွာဩကြားတော်မူခဲ့ပါပေတတိဒုက္ခဝရဏဒီမိမိရဲ့တဏ္ဍာမှာခံစားနေရလို့ရှိရင်အဲ့ဒီခံစားစဉ်ခံစားတော့ခံစားခဲ့ဒီမှာဒီဝရဏကတော့စဉ်းရတဲ့ဒုက္ခဝရဏပဲလို့ဝရဏရဲ့သဘောသိအောင်လိုက်ပြီးတော့ရှုသွားရတယ်။ဒုက္ခဝရဏရဲ့သဘောကိုသိအောင်ရှုမှတ်တဲ့ဤဖြင့်ဝိပဿနာတရားကိုအားထုတ်နေတဲ့ယောဂီဟာနာရာတွေ၊ကျင်နာတွေ၊ထုံနာတွေ၊ညောင်းနာတွေ၊ခက်ခဲတာတွေ၊အောက်တာတွေ၊ပူတာတွေ၊အေးတာတွေစတဲ့ဒုက္ခဝရဏများဖြစ်ပေါ်လာတဲ့အခါသိက္ခာမနိဗ္ဗာန်ရာဆိုတဲ့အတိုင်းသိက္ခာမေလို့ရှင်ဥစ္စာနှလုံးသွင်း၍တတ်နိုင်တယ်များသိက္ခာပြီးတော့ရှုရသလားမရှိရပါဘူးလားအဲလိုရှုမှတ်သွားရင်တော့ဖြင့်ဝရဏရဲ့သဘောတရားတွေကိုယ်တိုင်ကိုယ်ကျတွေ့သိသွားတာနိုင်ပါတယ်တဲ့ဝိပဿနာယောဂီအပေါင်းတို့ဟာဝရဏ၃မျိုးနဲ့တော့ဖြင့်ဝိပဿနာရှုတဲ့နေရာ၌တွေ့ကြရမှာပါပဲဘယ်လိုဝရဏတွေနဲ့တွေ့ရမလဲဒုက္ခဝရဏတွေနဲ့တွေ့ရမယ်၊သုခဝရဏတွေနဲ့တွေ့ရမယ်၊ဥပေက္ခဝရဏတွေနဲ့တွေ့ရမယ်။ဝရဏ၃မျိုးနေတွေ့ရမှာလားမတွေ့ရနိုင်ပါလား။တွေ့ရပါမယ်။ထိုဝရဏ၃မျိုး၌လည်းပဲအနုတ္တယ၃ပါးကကျင်းနေကြတယ်။အဲ့ဒီအနုတ္တယတွေကိုဝိပဿနာတရားဖြင့်ဝိပဿနာဉာဏ်ဖြင့်လွန်မှုပဲကြောက်နိုင်အောင်ရှုမှတ်သွားရတယ်။ဝိပဿနာတရားဖြင့်လွန်မှုပဲကြောက်သွားနိုင်အောင်ရှုမှတ်နိုင်မှသာလျှင်မိမိတို့အလိုရှိရာတောင်းတအနုတ္တယမြန်နှုတ်အပ်တော်တရားဥပ္ပယအများကိုရရှိသွားဖို့ရှိနိုင်ကြတယ်။ဒါကြောင့်မလို့ဒုက္ခဝေဒနာ၌ပဋိက္ခာနုတ္တယဒေါသတရားကိန်းနေတယ်။သုခဝေဒနာ၌ရာဂာနုတ္တယလောဘတရားကိန်းနေတယ်။ဥပေက္ခဝေဒနာ၌အဝိဇ္ဇာနုတ္တယမောဟတရားကိန်းနေတယ်။အဲ့ဒီကိန်းနေတဲ့အနုတ္တယတရားတွေကိုပေါ်ခိုက်ပေါ်ခိုက်မှဝိပဿနာဉာဏ်ဖြင့်တွန်းမိုးသွားအောင်ရှုရသလားမရှိရပါလား။အနုတ္တယကိန်းနေဆိုတာကမိမိတို့ရဲ့တဏ္ဍာမှာအပံပံအတ္တဖြစ်နေတာကိုဆိုလိုတယ်။ဝိပဿကယောဂီတီရှုရင်မှရင်ရှုမှရင်ဖြင့်တမာတိဉာဏ်ဒီအားပြည့်လာတဲ့အခါရှုစရာကတခြားရှုသိမှုကတခြားပဲလို့ကွဲပြားစွာတွေ့သိလာကြတယ်။ဘောင်းတယ်လို့ရှုမှလိုက်လို့ရှိရင်ဘောင်းနာလေးကတခြားမသိစိတ်လေးကတခြားဘယ်နဲ့လဲရှုမှလိုက်လို့ရှိရင်ဘယ်နာလေးကတခြားမသိစိတ်လေးကတခြားဒါနဲ့လို့ရှိမှလည်းလို့ရှိရင်ဒါနလေးကတရားမသိစိတ်ကတရားဒီတယ်လို့ရှိမှလည်းလို့ရှိရင်ဒီတန်လေးကတရားမသိစိတ်ကတရားဒီကတော့ကွဲပြားစွာတွေ့သည့်တွေ့သည့်ဒါတတ်ကြတယ်။ဘောင်းနဲ့ပိနေဒါနတိတတို့ကဘာမျှမသိတတ်တဲ့အတွက်ကြောင့်ရုပ်တရား။ဘောင်းနဲ့ပိနေဒါနတိတဲ့ရဲ့လို့မသိမသိတတ်တာကသိတတ်တဲ့အတွက်ကြောင့်နန္တရားပဲလို့ယောဂီတော်စင်ကရှုရင်မှရင်ရှုမှရင်ဖြင့်ကွဲပြားစွာသိလာကြသလားမသိလာကြပါလား။အရဏမရူပပရိစေရညာအကျုကံတရားတွေကိုရှုစရာလေးကတခုရှုသိနေကလေယာလေးကတခုအတွဲလိုက်အတွဲလိုက်တစုံစီတစုံစီပိုင်းခြားပိုင်းခြားပြီးသိလာပြီဆိုရင်နာမရူပပရိစေရညာနဲ့ဘာညာပါတဲ့လေနာမရူပပရိစေရညာထိုနာမရူပပရိစေရညာမှာတော့ဒုက္ခဝေဒနာများဟာသိပြီးတော့မထင်ရှားသေးပါဘူးဒုက္ခဝေဒနာတွေမထင်ရှားသေး၍ပရိက္ခာနုတယဒေါသကိန်းတာလည်းပဲမထင်ရှားသေးဘူးဆက်ရဆက်ရနမရပါပရိစေရညာမလေးတစ်ဆင့်တက်ရဆက်ရဆက်ရရှုပ်ရှုပ်သွားတော့အကြောင်းကျိုးတရားတွေကိုသိသိပြီးသိတယ်ပြည့်စံပရိကညာတို့ယောဂီဟာရောက်လာတယ်ပြည့်စံပရိကညာတို့ရောက်လာတဲ့ယောဂီဟာဖောင်းတယ်ပိန်တယ်ထိုင်တယ်ကြည့်တယ်လို့ရှုမှတ်တဲ့အခါဖောင်းတာပိန်တာထိုင်တာကြည့်တာတို့ကရှေ့ကပေါ်ပေါ်ပေးနေတယ်ရှေ့ကလေပေါ်ပေါ်ပေးနေပြီမှတ်တိစိတ်ကနောက်ကလေလိုက်ရလိုက်ရမှတ်နေရတယ်ဘောင်းနာပိန်နာထိုင်နာတိတာတို့ကရှိကပေါ်နေကြ၍မှတ်သိစိတ်ကနောက်ကလေလိုက်ပြီးတော့မှတ်နေရတယ်။ရှိကပေါ်ပြီးနေတဲ့ဘောင်းနဲ့ပိန်နဲ့ထိုင်နာတိတာတို့ကအကြောင်းတရားနောက်ကလေလိုက်ပြီးလိုက်ပြီးသိနေရလေကအကျိုးတရားပဲလို့ပိစံပရိက္ခဉာဏ်ရောက်လာတဲ့ယောဂီဟာတိတိကျကျကွဲပြားစွာတွေ့လာရသလားမတွေ့လိုက်လာရပါလားရှိကရှုခံလေးတွေကပေါ်ပေါ်ပြီးနေတယ်ရှိကလေပေါ်ပေါ်ပြီးနေတဲ့ရှုခံတရားတွေကအကြောင်းတရားပဲနောက်ကလိုက်လိုက်ပြီးတော့တိတိနေတာလေးကဘာတရားပါလဲလဲအကျိုးတရားပဲလို့ဒီလိုတွေ့တိတွေ့တိလာတယ်
ဒီပဇိယပရိက္ခဉ္ဏရောက်နေတဲ့အခိုက်မှာလည်းပဲဒုက္ခဝရဏတွေသိမ့်မတင်ကြသေးဘူးဒုက္ခဝရဏတွေသိမ့်မတင်ကြသေးတဲ့အတွက်ဒါကြောင့်ယောဂီရဲ့တဏ္ဍာမှာပရိက္ခာနုတ္တယဒေါသကိန်းတာလည်းပဲသိမ့်မတင်ကြသေးဘူးသုမလေးတစ်ဆင့်တည်းဆက်ကဆက်လျင်ရှုမှတ်သွားတော့သမထနာဉ္ဏတို့ရောက်လာတယ်မမြဲတဲ့သဘောစင်ရတဲ့သဘောအစိုးမရတဲ့သဘောတွေကိုသုံးသပ်၍သိတဲ့သမထနာဉာဏ်တို့ရောက်လာတဲ့ယောဂီဟာနာရာရီ၊ကျင်နာရီ၊ထုံနာရီ၊ကြိုက်တာရီ၊ခဲတာရီ၊ညောင်းနာရီ၊ပင်မနာရီ၊ပူရာရီ၊စရီ၊ဒုက္ခဝေဒနာရီအထူးသဖြင့်ထင်ရှားလာသလားမထင်ရှားလာပါဘူးလားအထူးပဲဒုက္ခဝေဒနာတွေထင်ရှားလာတွေ့ရတတ်တယ်။ဒုက္ခမှာယောဂီဟာကိုယ်စင်ရတဲ့ဖြစ်လာတယ်၊စိတ်စင်ရတဲ့ဖြစ်လာတယ်ကိုယ်စင်ရဲ့စိတ်စင်ရဲ့ဒုက္ခဝရဏတွေကိုခံစားနေရတဲ့အတွက်ကြောင့်စိတ်တည်တော့စိတ်တည်ဆိုးနေတတ်တယ်စိတ်တည်ညစ်နေတတ်တယ်နှလုံးမသားမယာမှုတွေဖြစ်နေတတ်တယ်အဲဒီလိုစိတ်ဆိုးစိတ်ညစ်နှလုံးပါကတတ်တာဖြစ်နေတတ်ကြတယ်အဲ့ဒါဟာဒုက္ခဝရဏ၌ပဋိက္ခာနုတ္တယဒေါသကိနေတာဒုက္ခဝရဏ၌ပဋိက္ခာနုတ္တယဘာကိနေတာတဲ့လေပဋိက္ခာနုတ္တယတရားကိုနဲ့ပြောတော့ပဋိက္ခာနုတ္တယရဲ့တရားကိုကဒေါသပဋိက္ခာနုတ္တယတရားကိုကဘာပါလဲဒေါသပါဗျာဆင်းရဲပင်မနဲ့ဒုက္ခဝရဏတွေအဖြစ်များလာပြီးဆိုကိုယ်လည်းဆင်းရဲနေတတ်စိတ်လည်းပဲဆင်းရဲနေတတ်စိတ်လည်းပင်ပန်းနေတတ်အဲလိုကိုယ်ဆင်းရဲစိတ်ဆင်းရဲတွေဖြစ်ပြီးဆိုလို့ရှိရင်နှလုံးမသားမှုတွေဖြစ်လာပြီးဆိုလို့ရှိရင်ဒေါသတွေဖြစ်လာတတ်သလားမဖြစ်လာတတ်ပါဘူးလားဒါကြောင့်မလို့ဒုက္ခဝရဏနဲ့ကိန်းလာတဲ့ပဋိက္ခာနုတ္တယဒေါသကိုလည်းပဲပယ်နိုင်အောင်ဆက်လက်ပြီးတော့အာထုတ်သွားရတယ်အာထုတ်ရသလားအမထုတ်ရပါဘူးလားအာထုတ်ရပါတယ်အဲကြောင့်ဒုက္ခဝရဏနဲ့ကိန်းလာတဲ့ပဋိက္ခာနုတ္တယဒေါသကိုပယ်နိုင်အောင်ဘယ်လိုအာထုတ်ရမလဲဝိပဿနာရှုရပယ်ရမယ်ဘာရှုရပယ်ရမလဲဝိပဿနာရှုမှရပယ်ရမယ်ဆိုတဲ့အကြောင်းလေးကိုဘုရားကိုယ်တော်မြတ်ကဒုက္ခဘေကဝေဝရဏတလာတော်တတ်ပါဘေကဝေจิตာจิตမိတို့ဒုက္ခဆင်းရဲသောဝရဏခံစားမှုတွေကိုဒုက္ခဝရဏဆင်းရဲသောခံစားမှုတွေကိုတဏ္ဍတော်ဆုညဝူရဲ့တတဘာကောင်းစွာမတိရှုမှတ်ထိုက်ပါပေတော့ဤဣတိတောဣတံဝသနာဤစကားသောဘဂဝါဘုန်းတော်ကြောင့်ပါသခင်တပည့်ညဘုရားရှင်ကိုယ်တော်မြတ်ကြည်တည်ဩဇာကရုဏာจิตတာတညာဖြင့်ကောင်းစွာမတိဩကြတော်မူခဲ့ပါပေတည်းဒုက္ခဝရဏများကိုမိမိရဲ့ခန္ဓာကိုယ်၌စူးဝင်နေတဲ့မြောက်ကဲ့သို့ပယ်နှုတ်နိုင်တဲ့အထိလွှမ်းမိုးသွားအောင်ရှုမှတ်ရမယ်ဒုက္ခတွေပေါ်လာလို့ချင်းမြောက်ကဲ့သို့သဘောထားပြီးတော့ရှုမှတ်ရအာလယာတွေထဲမှာတောင်ယာတွေထဲမှာအလောက်ကံတွေလောက်ကြတဲ့တောင်သူဥကြီးများလက်ဝါးတွေမှာပြည့်စည်ခြေထောက်တွေမှာပြည့်စည်စူးလေးတွေမြောက်ကလေးတွေစူးသွားပြီးဆိုလို့ရှိရင်အသားထဲမှာမြက်တဲ့မြက်တဲ့နဲ့ဖြစ်နေတတ်သလားမဖြစ်နေတတ်ပါဘူးလားအဲ့ဒီကြောက်တယ်မှာလက်ဝါးတယ်မှာခြေပါးတယ်မှာစူးလေးတွေစူးပြီးဆိုရင်အဲ့ဒီစူးကိုအရင်ဆုံးနှုတ်ရသလားမနှုတ်ရဘူးလားနှုတ်ရပါတယ်စူးကမနှုတ်ဘဲနဲ့အလုပ်ကိုဆက်တယ်လုပ်လို့မဖြစ်တော့ဘူးဒါလိုပဲအခံခက်နေတဲ့ဆင်းရဲတဲ့ဒုက္ခဝေဒနာတွေမိမိရဲ့တဏ္ဍာမှာပေါ်လာလို့ရှိရင်မြောက်ကဲ့သို့သဘောထားပြီးတော့ရှုမှတ်ရမယ်ပြင်းထန်တဲ့ဒုက္ခဝေဒနာတွေပေါ်လာလို့ရှိရင်မိမိရဲ့ခန္ဓာကိုယ်၌မိမိရဲ့ခန္ဓာကိုယ်၌ပေါ်ခိုက်လေးမှာတတိကိုင်းပြီးတော့မြောက်တွေကိုပယ်နှုတ်နိုင်တယ်လို့ယောဂီတော်စင်ကအာထုတ်ရသလားအမထုတ်ရပါဘူးလားအာထုတ်ရပါတယ်ဗျာဆိုကြည့်ဒုက္ခပေါ်လျင်ဒုက္ခပေါ်လျင်မြောက်တန်ခြင်းပေါင်းရှင်ရှုရမည်ဒုက္ခပေါ်လျင်မြောက်တန်ခြင်းပေါင်းရှင်ရှုရမည်ပြင်းထန်တဲ့ဒုက္ခဝရဏတွေဖြစ်ပေါ်လာတဲ့အခါခန္ဓာကိုယ်ကိုလည်းပဲအနှဲငယ်တယောက်စိတ်ကိုလည်းပဲအနှဲငယ်တယောက်ထား၍ဝရဏပေါ်မှာမှတ်သိစိတ်ကတဲ့အောင်ချဤဒုက္ခဝရဏတည်အသာဘောရေဘောတိအောင်နာတယ်အကျော်တိအောင်နာတယ်အယောတိအောင်နာတယ်ရောတွင်ခြင်းစဉ်တိအောင်နာတယ်သတိအားဖြင့်နာနေပေါ်အတိုင်းအတာပမာဏကိုသိအောင်စိတ်ဖြင့်စူးစိုက်ပြီးတော့ပေါ်နေတဲ့အချင်းရလေးအတိုင်းနားရဲနားရဲကျင်းနေကျင်းနေအောက်တဲ့အောက်တဲ့စသည်အားဖြင့်တိကံပြီးတော့ရှုမှတ်သွားရသလားမရှုမှတ်ရပါဘူးလားရှုမှတ်သွားရပါလားပေါ်နေတဲ့အတိုင်းတာပမာဏကိုသိအောင်စိတ်နဲ့စူးစိုက်ချပြီးတော့ပေါ်နေတဲ့အတိုင်းလိုက်ပြီးတော့ယောဂီတော်စင်ဟာတိကံပြီးတော့ရှုမှတ်သွားရတယ်အဲလိုတိကံပြီးတော့ဒုက္ခဝရဏတွေကိုရှုမှတ်သွားနိုင်မယ်ဆိုလို့ရှိရင်ဖြင့်ဒုက္ခဝရဏတွေကိုလွှမ်းမိုးသွားနိုင်ပါတယ်
အကားတစ်ပါးတော့ငါမထေရမသည်မတရားဘုရားနိဗ္ဗာန်တရားတွေကိုအလွန်ရလိုတဲ့အတွက်ဒါကြောင့်နေရောညပါမနေမနာကျောစာ၍ဝိပဿနာတရားတွေပွားနေတယ်ဒီနေ့တော့အကားတညာလို့မအိပ်ပဲနဲ့ဝိပဿနာတရားတွေကိုအားထုတ်နေတဲ့အတွက်အေးတန်တွေကိုခံစားနေရတယ်တညာလုံးမိတ်ပဲနဲ့ဥပဒနာတရားရှုနေတဲ့အခါအေးဒံတွေကိုခံစားနေရတဲ့အတွက်ကြောင့်နာနဲ့လင်းလာတဲ့အခါမှာလေတွေထိုးလာတယ်လေတွေအောက်လာတယ်လေထိုးလေအောက်တဲ့ယောဂါတွေဝင်လာသလားမဝင်လာပါဘူးလားသုမတိဒီအေးဒံတွေကိုခံစားနေရတဲ့အတွက်ကြောင့်လေထိုးလေအောက်ယောဂါရသွားတယ်လေထိုးလေအောက်ယောဂါရသွားတော့ရက်နေလို့လည်းမရထိုင်နေလို့လည်းမရတော့ကရင်ညောင်သောပေါ်မှာလဲလျောက်အိတ်ချပြီးတော့ဟိုဘက်ဒီဘက်လူလဲပြီးတော့ဝေဒနာကိုခံစားနေရသလားမခံစားနေရပါလားဟိုဘက်ဒီဘက်လူလဲပြီးတော့ဝေဒနာကိုခံစားနေရတဲ့အခိုက်မှာဖြစ်ရင်ဘဝတုဒ္ဒါရှိတဲ့ဖိဏပါတိကမတေတပါတိထိုမတေရဟိုဘက်ဒီဘက်လူလဲပြီးတော့ခံစားပြီးနေတဲ့မတေရနီးတို့ရောက်လာခဲ့သည်ဒုက္ခဝေဒနာတွေကိုသိမခံပဲနဲ့လူလဲပြီးတော့ညှဉ်းညူနေတာကိုဖိဏပါတိကမတေကတွေ့ရတဲ့အတွက်ဒါကြောင့်ဟုတ်ခြင်းတရားတရားတော်ဆိုတာကသီကံရခြင်းသဘောရှိပါသည်တရားလို့တတိပေးပြီးတော့တတိပေးစကားလျှောက်ထားသလားမလျှောက်ထားလိုက်ပါဘူးလားမှန်ပါဗျာသာဓုပါဗျာသာဓုပါဗျာအရှင်ဘုရားမကြမ်းရင်မကြမ်းလိုက်တဲ့အတိုင်းတပြီးတော့သီကံပါမိဗျာဆိုတဲ့အတိတ်ပဲဖြစ်ငြိမ်သက်စွာသီကံပြီးတော့ရှုမှတ်လိုက်တယ်ငြိမ်သက်စွာရှုကံဝရဏတရားသိရတဲ့ဒုက္ခဝရဏတရားတွေကိုငြိမ်သက်စွာသီကံရှုမှတ်လိုက်တဲ့အတွက်ကြောင့်အနာဂံစိတ္တို့ရောက်၍အနာဂံဖြစ်ဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုကပရိနိဗ္ဗာန်စံဝင်သွားသလားမစံဝင်သွားပါဘူးလားစံဝင်သွားပါတယ်ဗျာတောရံတော်သည်တိမကံပဲနဲ့လူလိုက်ကလူလိုက်ပြီးတော့နေမယ်ဆိုလို့ရှိရင်တမာတိလည်းမဖြစ်တော့ဘူးတမာတိမဖြစ်လို့ရှိရင်ဝိပဿနာဉာဏ်လည်းမဖြစ်တော့ဘူးဝိပဿနာဉာဏ်မဖြစ်လို့ရှိရင်မဉ္ဉဏ်ဘုံဉာဏ်လည်းဖြစ်ဖို့မရှိတော့ဘူးမဉ္ဉဏ်ဘုံဉာဏ်မဖြစ်လို့ရှိရင်နိဗ္ဗာန်ဆိုတဲ့ချမ်းသာကိုရနိုင်မလားမရနိုင်ပါဘူးလားမရနိုင်ပါဘူးအဘုဒ္ဓရှင်တို့ရံတော်သည်တိက္ခံပြီးတော့ရှုမှတ်လိုက်တဲ့အတွက်ကြောင့်နိဗ္ဗာန်ချမ်းသာကိုရသွားသလားမရသွားပါဘူးလားရသွားပါတယ်ဒါကြောင့်မလို့အကျုပ်ကံဖြစ်သောဒုက္ခဝရဏတွေပေါ်လာတဲ့အခါမှာတိက္ခံပြီးတော့ရှုမှတ်ရတယ်အဲလိုတိက္ခံပြီးတော့စိုက်ပဲစိုက်ရင်ရှုမှတ်လိုက်မယ်ဆိုလို့ရှိရင်အကျုပ်ကံတရားတွေကပိုနာလာတာပိုကျင်လာတာပိုအောက်လာတာစသည်တို့ကိုတွေ့တည်ပြီးတော့ဝရဏသည်အထောအထိုက်တို့ရောက်သွားသည့်တန်အောင်ပင်လင်အကျုပ်ကိုတွေ့ကျင်လာအရေပေါ်ပြီးတော့ဒုဝေဒနာလည်းပဲအကြောင်းအလျောသာရာကျင်နာအောက်တာတွေပေါ်ပြီးတော့ဒုဝေဒနာလည်းပဲအကြောင်းအလျောသွားပြန်လျော့လာတာတက်တက်သာသာဖြစ်သွားတာဒီတွေ့ရတတ်လားမတွေ့ရတတ်ပါလားတွေ့ရတတ်ပါလားတက်တာပင်တက်တာညာတော့လည်းပဲယောဂီတီမှတ်တိစိတ်ကိုမတည့်ရောပဲနဲ့စူးစူးဆိုင်ဆိုင်ပင်ရှုသွားရတယ်လားမရှုသွားရပါဘူးလားအဲလိုရှုမှတ်လိုက်လို့ရှိရင်ဖြင့်ကိုနာလာတာကိုကျင်နာတာပေါ်အောက်လာတာစသည်ကြီးဟာပြန်ပြီးတော့တည့်ရတည့်ရတည့်ရလာတာတွေကိုလည်းပဲကိုယ်တိုင်ကိုယ်ကျတွေ့သိလာတယ်သူကတည်းကသိချင်းသည်ဝေဒနာရဲ့သဘောကိုတွေ့သိလာတာခါရဲ့သဘောကိုတွေ့သိလာတာပါလေဆက်လက်ပြီးတော့တမာရိညာဏ်ဤအာပြည့်ရင်ကျက်လာတဲ့အခါကျတော့နားတယ်လို့ရှင်းမလိုက်လို့ရှင်းနားနေတဲ့သဘောဒီပေါ်ပြီးတာနဲ့သိမြင်စွာပြပြသွားတာလေးကပို့ပြီးတော့ထင်ရှားစွာတွေ့သိလာရပါတယ်ပေါ်တာလေးကဖြစ်တာပေါ်တာလေးကဘာဖြစ်တာလဲပြပြသွားတာလေးကပြဲပြပြသွားတာလေးကဗာတယ်လေပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်နေတွေ့နေရတယ်ပေါ်ပြပေါ်ပြကိုတွေ့လို့ရှိရင်တို့ယောဂီတိဖြစ်ပြက်ကိုတွေ့လာပါပြီပေါ်ပြပေါ်ပြကိုတွေ့ရင်တို့ယောဂီတိဘာကိုတွေ့လာပါပြီတဲ့လေဖြစ်ပြင်းကိုတွေ့နေပါဘူးဒါကြောင့်မို့သမာဓိတွေအားပြလာတဲ့အခါကျတော့ရှုခံတရားတွေကပေါ်ပေါ်ပြီးတာနဲ့လင်းမြန်စွာလင်းမြန်စွာကုန်ပြက်ကုန်ပြက်သွားတာတွေ့ရတယ်ရှုလိုက်တာနဲ့ပြောက်ရှုလိုက်တာနဲ့ပြပြသွားတာကိုယ်ဟန်ကိုကျတွေ့လာရတယ်အဲ့လိုတည်တည်အောင်စူးစူးဆိုင်ဆိုင်နဲ့ရှုမှတ်သွားနိုင်ပြီဆိုလို့ရှိရင်ပြတ်တာပြတ်တာတွေကိုရှုသွားနိုင်တော့အခါမှာနာနေတဲ့သဘောကလည်းမတင်ရှားတော့ဘဲနဲ့ဖြစ်မှုပြက်မှုတို့ကသာလေပို၍ပို၍တင်ရှားလာတော့တွေ့ရတယ်။နာတဲ့သဘောကိုရှုလို့ချင်းဒုနာတဲ့သဘောလေးကသိမတင်ရှားတော့ဘူး။ဖြစ်ပြီးတော့ပြက်သွားတယ်ဖြစ်ပြီးတော့ပြက်သွားတယ်ဆိုတဲ့သဘောလေးကသာလေပို၍ပို၍တင်ရှားနေတဲ့အတွက်ဒါကြောင့်ဒုက္ခဝေဒနာကိုယောဂီရဲ့မှတ်တိစိတ်ကသူကပယ်လို့လိုက်ပြီးတကယ်သူသွားမှုသွားတော့တယ်ဒုက္ခဝေဒနာကြောင့်ဆင်းဆင်းရဲမှုတွေနှလုံးမတရားမှုတွေမရှိတော့ဘဲနဲ့ပရိက္ခာနုပြဒေါသကိုပယ်ခြင်းကိစ္စလည်းပဲပြီးသွားသလားမပြီးသွားနိုင်ပါဘူးလားပြီးသွားနိုင်ပါတယ်ဥဇောတိဒုက္ခကိညာဒေါသတာမသပယမိ
ဒုက္ခကိညာဒုက္ခကိညာဒေါသတံငါစွာပေရမည်ဒုက္ခဝေဒနာမှာတော့ရာဂ ानु တယလောဘကိင်းနေတယ်ထိုဒုက္ခဝေဒနာ၌ကိင်းလာတဲ့ရာဂ ानु တယရာဂ ानु တယတေကူကစရတိတ်ပြောတော့ဗာစရတိတ်လဲဆိုတော့လောဘစရတိတ်ရာဂ ानु တ္တိယတရားကစရတိတ်နဲ့ပြောတော့ဗာစရတိတ်တယ်လဲလောဘစရတိတ်ပါပဲဒါကြောင့်ဒုက္ခဝေဒနာမှာကရာဂ ानु တ္တိယတရားကိုလောဘရာဂ ानु တ္တိယလောဘကိန်းနေတယ်ဆိုဒုက္ခဝေဒနာ၌ကိန်းလာတဲ့ရာဂ ानु တ္တိယလောဘကိုလည်းပဲပယ်နိုင်အောင်ပယ်ဖို့ရန်အတွက်မြတ်စွာဘုရားကဟောကြားခဲ့ဒုက္ခဘေကဝေဝေဒနာဒုက္ခဒေါဒထဘာဧကဝေจิตတာจิตတမိတောဒုက္ခချမ်းသာသောဝရဏဝရဏကိုဒုက္ခဝရဏချမ်းသာသောကံသာမှုကိုဒုက္ခတောဆင်းရဲဆင်းရဲပဲဟူရဲ့တတဘာသောသမတေရှုမထိုက်ပါပေတော့ဤဣတိတောဣဒံဝသနာဤစကားကိုဘဂဝါဘုန်းတော်ကြောပါတခင်တပည့်ညူဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဩသံကရုဏာจิตတာပညာဖြင့်ကောသမတေဟောကြားတော်မူခဲ့ပါပေတည်းချမ်းသာတဲ့ဒုက္ခဝေဒနာမိမိရဲ့တဏ္ဍာမှာဖြစ်ပေါ်လာရင်ဒုက္ခဝေဒနာကိုဒုက္ခလို့တင်အောင်ရှိရမယ်ဒုက္ခဝေဒနာတွေပေါ်လာရင်ဘယ်လိုတင်အောင်ရှိရမှာတဲ့လဲဒုက္ခလို့တင်အောင်ရှိရမယ်ဆိုကြည့်ဒုက္ခပေါ်လျင်ဒုက္ခတင်အမှန်ပဲရှိရမည်ဒုက္ခပေါ်လျင်ဒုက္ခထင်အမှန်ပဲရှိရမည်သမထနာညာဒုက္ခဝေဒနာပိုင်းဤလွန်မြောက်ပြီးတော့သမထနာညာမှလွန်မြောက်လာတဲ့အခါကျတော့သမထနာညာမှဒုက္ခဝေဒနာတွေအများဆုံးတွေ့ခဲ့ကြရအဲဒီဒုက္ခဝေဒနာတွေမှလွန်မြောက်လာတဲ့အခါကျတော့ဥရယပယဖြစ်မှုပြည့်မှုကိုတွေ့သည့်တော့ညာတို့ရောက်လာတယ်ဥရိယဗျာညံတို့ရောက်လာကားသာယောဂီတွေဟာနာရာရီကျင်နာရီထုံနာရီအောက်တာရီပူရာရီစတဲ့ဝေဒနာတွေကတော့ပျောက်ကင်းပြီးတော့ကိုယ်ကလည်းပဲပေါ့ပါစိတ်ကလည်းပဲပေါ့ပါကိုယ်ကလည်းချမ်းသာစိတ်ကလည်းချမ်းသာမှုတွေနဲ့ပဲကြုံတွေ့နေရတယ်ဒီညာရောက်စမှာကပြောခဲ့တဲ့ဥရိယဗျာညံရောက်စမှာယောဂီဟာဖြစ်တာပြက်တာတွေကသိပြီးတော့မထင်ရှားသေးဘူးချမ်းသာတဲ့သဘောလေးကသာလေပို့ပြီးတော့ထင်ရှားနေတယ်။ဘာသဘောလေးကပို့ထင်ရှားနေပါလဲလဲ။ချမ်းသာတဲ့သဘောကပို့၍ပို့၍ထင်ရှားနေတယ်။အောက်ဉဏ်တွေတုံးကတော့နာမရိပါပရိသေရဉဏ်၊ပြုစရာပရိကဉဏ်၊သမထနာဉဏ်။အဲ့ဒီအောက်ဉဏ်တွေတုံးကတော့ယောဂီတော်စင်ကတရားထိုင်ပြီးတော့ရှုမှတ်တဲ့အခါမကြမကြအထိုင်နေပြင်ရ။ဒီဥရပြဉဏ်ရောက်လာပြီဆိုလို့ရှိရင်ဖြင့်မတင်ရတော့ဘောတော့ကတစ်ကြိမ်တစ်ကြိမ်တစ်ခါတစ်ခါပြင်ပြီးတော့ထိုင်ရတဲ့ပုံကတင်ရရောက်လာလို့ရှိရင်လွယ်လွယ်လေးနဲ့ပဲထိုင်လို့ရှုလို့ရသွားတယ်ထိုင်မှလို့ရသွားတယ်ကာယမုဒ္ဒံခန္ဓာကိုယ်တွေလည်းနူးညံ့စိတ်ဓာတ်မုဒ္ဒံစိတ်တွေလည်းနူးညံ့ပြီးတော့ဖြစ်နေတယ်ကာယကမညတံခန္ဓာကိုယ်တွေလည်းခံကြမှုတွေဖြစ်နေတယ်စိတ်ဓာတ်ကမညတံစိတ်တွေလည်းခံကြမှုတွေဖြစ်သွားတယ်ခန္ဓာကိုယ်တွေခံကြစိတ်တွေခံကြတော့ယောဂီဟာတဏှာဤတဏှာဤဘွဲ့နဏှာဤတော့ကိုကောင်းစွာပဲထိုင်လို့ရသွားသလားမရသွားပါဘူးလားဟုတ်ပါတယ်ဗျာ။အောက်ညံတော့ကတော့ခဏခဏတင်ရသလားမတင်ရပါဘူးလားတင်ရပါတယ်ဗျာ။ဒီဥရယပြညာအရင်တော့ရောက်လာပြီဆိုလို့ရှိရင်ယောဂီဟာခန္ဓာကိုယ်တွေတိမ်မွေးနူးညံ့ခန္ဓာကိုယ်တွေကန့်ကျန်းစိတ်တွေလည်းကန့်ကျန်းနေအဲ့ဒီကကြတော့တော်တော်ကိုရှုလို့မှလို့ရသွားတယ်။အောက်ညံဤတော့ကဆိုလို့ရှိရင်မတ်တရားအာယုံနဲ့မတ်တိစိတ်တို့ကိုတက်တဲ့မှမှကြာနေအောင်အထူးပဲကြောင်းရဆိုင်ပြီးတော့ရှုနေရသလားမရှုနေရပါဘူးလားပြညာရောက်လာပြီဆိုလို့ရှိရင်ရှုစရာအာယုံရောရှုတိမှုကိုယ်ကောအထူးတလဲနေရရင်ကြောင်းကြမဆက်ရတော့ပဲနဲ့အလိုလိုရှုနေရတကယ်တော့ရှုစရာအာယုံလေးပေါ်မှာမတ်တိစိတ်ကလေးကအမြဲတမ်းကက်ကနေကက်ကနေကြာပြီးတော့အလိုလိုမှတ်နေရသလိုဖြစ်ဖြစ်လာတယ်အလိုလိုရှုနေရတကယ်တော့ဖြစ်လာတာဟာကိုယ်ကလည်းပဲလိလာပြီးစိတ်ကလည်းလိလာပြီးဖြစ်သွားကြတယ်ကိုယ်ကလည်းလိလာပြီးစိတ်ကပြီးလိလာပြီးဆိုတာပါဠိလိုပြောတော့ကာယပါကုံညတာစိတ်ဓာတ်ပါကုံညတာတွေဖြစ်သွားသလားမဖြစ်သွားပါဘူးလားဒါကြောင့်မို့အဲ့ဒီဉာဏ်ရလာရင်ယောဂီတော်စီကမှတ်ရတာလွယ်လွယ်လေးနဲ့မှတ်လို့ရတ
ဲ့လိုမှတ်ရတဲ့လော်လော်လေးမှတ်လို့ရတာတော့မှတ်စရာအာယုံပေါ်မှာချမ်းသာမှုတွေကများနေတယ်။ကိုယ်ကလည်းချမ်းသာစိတ်ကလည်းချမ်းသာကိုယ်ကလည်းငြိမ်းအေးစိတ်ကလည်းငြိမ်းအေးကာယပတ္တိစိတ်ဓာတ်ပတ္တိတွေဖြစ်၍တခါတကြိမ်ဘူးများမခံစားရဘူးတဲ့ချမ်းသာဒုက္ခတွေကိုယောဂီကတွေ့သိပြီးတော့ခံစားနေကြရတယ်။လူတန်မာနတ်တန်မာတို့ပင်လျင်မခံစားနိုင်မတွေ့သိနိုင်တဲ့ဝိပဿနာပိဋိဒုက္ခတို့ဖြင့်ယောဂီတော်စင်ကပျော်မွေ့ပြီးတော့နေတတ်ကြတယ်။သောညာကရံဘဝိတ္တသံတစိတ်တဗိက္ခုနောအနုမတိရတ္တိယောတိသမဓမ္မဝိပတတောသောညာကရံဆိုင်ရှင်သောကမ္မဋ္ဌာန်းကြောင့်သောဘဝိတ္တဝင်လျက်သံတစိတ်တသောညင်သက်သောသိရှိတတောဓမ္မကောင်းစွာဓမ္မတတိပဒံစသောဝိပဿနာတရားတွေကိုဝိပတတောကောင်းစွာရှုမှတ်ဖော်များထုတ်ယူနေတဲ့ဘေကုဏသန္တရာဘေကိုရှုလေရှိတာယောဂီများဖြစ်သောပုဂ္ဂိုလ်အားအနုမတိရတိလူတာမနတ္တမံတို့ပင်လျင်မခံစားမတွေ့သိနိုင်သောဝိပဿနာပိဋိဒုက္ခဖြင့်ချမ်းသာခြင်း၍ပျော်မွေ့ခြင်းရှိသည့်ဟောဒီဖြစ်ပါပေတော့ဤဣတိတောဟိတဝသနာဤစကားကိုဘဂဝါဘုန်းတော်ကြောင့်ပါသခင်တပင်ညူဘုရားရှင်ကိုတော်မြတ်ကြည်သည်ဩသာကရုဏာจิตာပညာဖြင့်ကာသနတိဩဇာတာတော်မူခဲ့ပါပေတည်းတကယ်တကားမြမကန်စားရဘူးတဲ့ချမ်းသာဒုက္ခတွေဖြစ်ပွားပြီးတော့ကိုချမ်းသာမှုတွေစိတ်ချမ်းသာမှုတွေရပြီးဝိပဿနာပိဋိဒုက္ခဖြစ်တာလေယောဂီဟာပျော်မွေ့ပြီးတော့နေတယ်အဲ့လိုပြောင်းဝဲပြီးနေတဲ့အခါယောဂီဟာမမှတ်တော့ဘဲနဲ့သဘောကျပြီးတော့နေမယ်ဆိုလို့ရှိရင်ရှေ့ကိုတက်နိုင်မှာလားတရားတွေမတက်နိုင်ပါဘူးလားတက်နိုင်တော့ပါဘူးရှုမှတ်ကောင်းနေတဲ့အခါလေးမှာသဘောကျနေတဲ့အတွက်ကြောင့်ယက်နေတယ်အထဲမှာယက်နေတာဘယ်မှာယက်နေတာပါလဲဆိုကြည့်ရှုမှတ်ကောင်းစေသာယာစွဲအထဲယက်နေသည်ရှုမှတ်ကောင်းစေตายาซวยอเถยยะณีติสัจฉันทามุติติဖြစ်နေလို့ရှင်ယောဂီတော်စင်ကฉันทาเรฉันทาเรကိုฉันทามุติဖြစ်နေတဲ့အခိုင်မှာလည်းပဲထို့အတူပါပြီဖြစ်နေတဲ့အတိုင်းပြင်လျင်ရှုမှတ်ရပေမယ်ကိုฉันทาတော်လည်းပဲကိုฉันทาเรကိုฉันทาเรရေလို့ပေါ်ไก่ပေါ်ไก่လေးမှာတတိไก่ပြီးတော့မှတ်သွားရသလားမမှတ်သွားရပါလားအဲ့လိုမမပန်းနေလို့ရှိရင်သဘောကျပြီးတော့နေလို့ရှိရင်အထဲမှာယက်နေတာတဲ့အဲ့ဒီတော့ဥရိယဘယညာအရေးမှန်သို့ရောက်လာတဲ့ယောဂီဟာပေါ်တဲ့အချုပ်ခံတရားအတိုင်းတွေကိုပေါ်တဲ့အချုပ်ခံတရားတွေကိုပေါ်တဲ့အတိုင်းလိုက်ပြီးတော့ရှုရသလားမရှုရပါဘူးလားဒီညာအရေးမှန်ရောက်လာလို့ရှိရင်အလိုက်သိနေလိုက်ရှုနေရုံပဲပူရာလေးပေါ်ရင်ပူတဲ့ဘောမှာစိုက်ပြီးတော့ရှုညောင်းတာလေးပေါ်ရင်ညောင်းတဲ့ဘောမှာစိုက်ရှုအေးတာလေးပေါ်ရင်အေးတဲ့ဘောမှာစိုက်ပြီးတော့ရှုကိုယ်ကချမ်းသာတာလေးကတင်ချာရင်ချမ်းသာတယ်ချမ်းသာတယ်ရှုစိတ်ကချမ်းသာတာလေးကတင်ချာရင်စိတ်ချမ်းသာတယ်စိတ်ချမ်းသာတယ်ရှုခန္ဓာကိုယ်မှာရှုစရာတွေဘာမှမရှိဘူးဆိုလို့ရှိရင်သိတယ်သိတယ်သိတယ်လို့ရှုရသလားမရှိရပါလားအဲ့ဒါမလဲတဏှာရိညာနဲ့အာတိရင်ကျက်လာတဲ့အခါကျတော့ရှုလိုက်တိုင်းရှုလိုက်တိုင်းအရှုခံတရားတွေကပေါ်ပြီးတိုင်းနဲ့ပြတ်ပြောက်သွားတာကိုပင်လင်ကိုယ်တိုင်ကိုယ်ကျတွေ့ရတယ်ပေါ်ပြီးတိုင်းနဲ့ပြောက်ပေါ်ပြီးတိုင်းနဲ့ပြတ်ပြောက်သွားတာကိုမြင်ရတယ်အဲ့တော့ပေါ်ပြီးတာနဲ့ပြပြသွားပေါ်ပြီးတာနဲ့ပြပြသွားပဲရှုကံပဲရှုလိုက်ရှုလိုက်ရှုတိုင်းရှုတိုင်းမှတ်တိုင်းမှတ်တိုင်းမှာပေါ်ပြီးတာနဲ့ပြပြသွားတာတွေတွေ့ရတော့သိဉာဏ်စွာဖြစ်နေတဲ့အတွက်ကြောင့်ဆင်းရဲတဲ့ဒုက္ခတစ်မျိုးပဲလို့ယောဂီကရှုရင်းမှတ်ရင်းနဲ့ကိုယ်ပဲညံထဲမှာထင်လာတတ်တယ်လားမထင်လာတတ်ပါဘူးလားမထင်လာတတ်ပါဘူးဗျာအရှုကံတရားတွေကမှတ်လိုက်လို့ရှင်ပေါ်ပြီးတာနဲ့ပြမှတ်လိုက်လို့ရှင်ပေါ်ပြီးတာနဲ့ပြပေါ်မှုပြမှုတွေကသိဉာဏ်စွာဖြစ်နေတဲ့အတွက်ကြောင့်ဆင်းရဲတဲ့ဒုက္ခတစ်မျိုးပဲလို့ယောဂီကမြင်လာတယ်အရှိကံတရားတွေကမှတ်တိုင်းမှတ်တိုင်းပြပြောင်းနေကြတွေ့တဲ့အတွက်ကြောင့်မမြဲပါလားလို့လည်းပဲသိတာသလားမသိတာပါဘူးလားမမြဲပါလားမမြဲပါလားဆိုတာမြန်မာလိုပါဠိလိုပြောတော့ပါပါတဲ့လေအနိစ္စတရားပါလားလို့ယောဂီကမှတ်ရင်းနဲ့ကိုသိသိလာတယ်မှတ်စရာလေးတွေကမှတ်လိုက်တာနဲ့ပေါ်ပြီးတာနဲ့ပြောင်းမှတ်လိုက်တာနဲ့ပေါ်ပြီးတာနဲ့ပြပြောင်းသွားတော့ပေါ်မှုပြောင်းမှုတွေကလင်းမြန်စွာနှိမ့်ဆက်နေတဲ့ကိစ္စဖြစ်တဲ့အတွက်ဒါကြောင့်ဆင်းရဲပါလားလို့ယောဂီကရှုရင်းနဲ့ကိုယ်တိုင်တွေ့သိလာတယ်စင်ရပါလားစင်ရပါလားဆိုတာမြန်မာလိုပါဠိလိုပြောတော့ပါပါတဲ့လေဒုက္ခပါလားလို့ကိုယ်တိုင်တွေ့လာတယ်ပေါ်မှုပြမှုတွေကလင်းရစွာကုန်ပြတ်ကုန်ပြတ်နေတာတွေ့သည်ရကဒုက္ခတရားပဲလို့စင်ရတဲ့ဒုက္ခပဲလို့သိလာတာဟာသုခဝရဏအနကိန်းနေတဲ့ဒ
ာကနုတ္တယလောဘကိုပယ်တာချင်းကိစ္စလည်းပဲရှုရင်းမှရင်းနဲ့ရှုမှရင်းနဲ့ပြီးသွားသလားမပြီးသွားပါဘူးလားအဒုက္ခကိန်းလာရာဂတာမသပယ်ရမည်ဒုက္ခကိန်းလာရာဂတာမသပယ်ရမည်ဤကလေးယနေ့ကုက္ကနာရှင်နာပါအိန္ဒိယသောရာတ္တန်၃ခုနှင့်ဒုတိယဝါဇုလသံ9ရက်ခေဇက်9ရက်ခေါလ2000ခုနှစ်တကြာနေနယောဂိတရဇင်များနှင့်တရားနာပရိသတ်အပ္ပသရောကောင်းများဟောနာညီယကုညာတိတရားတော်မှာအိန္ဒိရိညီများမှမဖို့ရတရားဒေသနာတိပ္ပရာမတရားများပြတ်မလရှိမှပေါများအထုတ်ကြသည်ဥပဒကယောဂီတို့သည်ကိုယ်နှင့်အသက်ကိုမငဲ့ခွက်ပဲအထုတ်ကြရ၌ဖြစ်တိုင်းဖြစ်တိုင်းသောဆင်းရဲတဲ့ဝေဒနာတွေကိုဝိပဒနာဝိရိယဖြင့်လွန်မှုပဲပြောင်းနိုင်အောင်ရှိမှသွားနိုင်ပါကဝိပဒနာဘာဝနာကိစ္စကိုလည်းပဲပြီးစေ၍အိန္ဒိယလည်းပဲညီမျှသွားတဲ့အတွက်တရားတွေတက်တရားတွေရသွားဖို့ရှိပါတယ်ဖြစ်တိုင်းဖြစ်တိုင်းလွန်မှုတော့အောင်ရှိမှရမလဲနာရီကိုဘလို့လွန်မှုတော့အောင်ရှုမှတ်ရမလဲ။ဟုတ်ပြီ။အောဘာနုပန္နံဖြစ်တိုင်းဖြစ်တိုင်းသောဒုက္ခဆင်းရဲတဲ့ဒုက္ခဝေဒနာတွေကိုဝိရိယနာဝိရိယတရားဖြင့်အဘိဘွဲ့တော်အားလွန်မှု၍ဘာဝနာဝိပဿနာဘာဝနာကိုသမာဓိတည်ပြီးစီးစေနိုင်ပါပေတော့၏။ဖြစ်တိုင်းဖြစ်တိုင်းသောဆင်းရဲတဲ့ဝေဒနာတွေကိုဝိရိယဖြင့်သာလျှင်လွန်မှုတော့အောင်ဝိရိယဖြင့်သာလျှင်ပယ်ပြောင်းနိုင်အောင်ရှုမှတ်သွားရမည်ဝိပဿနာဝိရိယဖြင့်သံဖို့တော့ပယ်ပြောင်းနိုင်အောင်ရှုမှတ်သွားနိုင်ကဘာဝနာကိစ္စလည်းကြီးဝိပဿနာဘာဝနာကိစ္စကြီးစေ၍အိန္ဒိယညီမျှသွားရကတရားတွေအမြဲဆုံးတက်တရားတွေအမြဲဆုံးရသွားဖို့ရှိပါတယ်ဒုက္ခဝေဒနာရဲ့သဘောတွေကိုသိအောင်ရှုမှတ်နေတဲ့ယောဂီဟာရှုရင်းရှုရင်းနာရကျင်နာညောင်းတာစသည်ဒုက္ခဝေဒနာတွေဟာပို၍နာလာတာပို၍ကျင်လာတာပို၍ညောင်းလာတာစသည်တွေကိုတွေ့ရပြီးနောက်တော့လည်းပဲဝေဒနာရဲ့အထုအထိုက်တို့ကြောက်တိတိုင်အောင်ပြီးလျင်နာရာကျင်လာညောင်းသည်စသည်ဖြစ်ပြီးတော့ဝေဒနာဟာလည်းပဲအကြောင်းအလျော်စွာပြန်ရောက်လာတာသက်သာလာတာကိုတွေ့ရတတ်ပါတယ်ဒုက္ခတို့ပြန်ရောက်လာတာသက်သာလာတာကိုတွေ့သိရခြင်းသည်ဒုက္ခဝေဒနာရဲ့သဘောကိုသိခြင်းပါပဲသောနာဆိုင်ရဆိုင်ရှုမှတ်သွားတဲ့အခါကျတော့သမာဓိဉာဏ်ဤအာတိရင့်ကျက်လာတဲ့အခါမှာနာရာကျင်နာညောင်းနာစသည်တွေကိုပေါ်ခိုက်ပေါ်ခိုက်မှာရှုလိုက်တဲ့အခါမှာတစ်ချက်ရှုတစ်ချက်ပေါ်နာလာတာတစ်ချက်ရှိတစ်ချက်ပေါ်ကျင်လာတာတစ်ချက်ရှိတစ်ချက်ပေါ်ညောင်းလာတာစသည်တွေကိုတည်တည်လာတတ်ကြပါလေ။ဒါ့လိုရှင်းရင်းမှရင်ရှုမှတ်ရင်ဖြင့်ဝေဒနာဤအထုအထိတ်တို့ရအောင်နာအထုတေတို့ရအောင်ကျင်းအထုတေတို့ရအောင်ညောင်းပြီးတော့ဝေဒနာလည်းအကြောင်းလျော်သွားတစ်ချက်ရှိမှတစ်ချက်ပြော့လျော့သွားတာတစ်ချက်ရှိမှတစ်ချက်ပြော့လျော့သွားတာကိုကိုယ်တိုင်ကိုယ်ကျတွေ့တိလာရတတ်ပါလေအဲလိုတွေ့တိလာပြီးဆိုလို့ရှိရင်ဖြင့်ဒုက္ခဝေဒနာရဲ့သဘောကိုတဆင့်တက်၍ပို့ပြီးတော့တိတိလာခြင်းပါပဲဓမ္မနာဆက်ရဆက်ရရှုမှတ်သွားလို့ရှိရင်ဖြင့်သမာဓိတည်းတဆင့်တက်၍အာရှိရင်ကျက်လာတဲ့အခါနာရကျင်နေညောင်းတဲ့စသည်ဖြင့်ရှုရင်မှရင်ရှုမှရင်ဖြင့်နာရကျင်တာညောင်းတာစတဲ့ဝေဒနာတွေဟာဖြစ်ပေါ်လာပြီးဖြစ်ပေါ်လာပြီးတော့ပျောက်ပျောက်သွားတာတွေကိုကိုယ်တိုင်ကိုယ်ကျတွေ့သိတာရတတ်ပါလေပျောက်ပျောက်သွားတာကပေါ်လာကဖြစ်ပျောက်ပျောက်သွားတာကပြဲဝေဒနာဤဖြစ်ပျက်ကိုယောဂီကရှုရင်မှရင်ရှုမှရင်ဖြင့်ကိုယ်တိုင်ကိုယ်ကျတွေ့သိတာတယ်အဲဒီလိုဝေဒနာရဲ့ဖြစ်ပျက်ကိုရှုရင်မှရင်ရှုမှရင်ဖြင့်တွေ့သိတာတဲ့တတ်တာကြောင့်ရှုမှတ်နေစဉ်ပေါ်လာတဲ့ဆင်းရဲတဲ့ဒုက္ခဝေဒနာတွေကိုမှတ်သိစိတ်ကလွန်မောသွားခြင်းပဲဖြစ်ပါတယ်။အဲ့ဒီလိုဒုက္ခဝေဒနာရဲ့ဖြစ်ပျက်ကိုသိတဲ့ကိုရိယာဘုရားညံတို့ရောက်လာတဲ့ယောဂီဟာရှေ့ကမရှုမှတ်ခင်ကရှိခဲ့ဘူးတဲ့တာမန်ဆက်ထိုးဆက်အောက်တဲ့ယောဂဝေဒနာတွေ၊ကောင်းကြိုက်တတ်တဲ့ယောဂဝေဒနာတွေ၊ဖောက်တတ်တဲ့ယောဂဝေဒနာတွေ၊ကြောက်တတ်တဲ့ယောဂဝေဒနာတွေဟာလည်းပဲပျောက်ကင်းသွားတတ်ကြပါလေ။ဆက်လက်ရှုမှတ်သွားတဲ့အခါမှာဝေဒနာတို့သည်ဖြစ်ပေါ်လာတာကမထင်ရှားတော့ဘဲနဲ့ပြက်ပြက်သွားတာဒုက္ခတာနဲ့ပို၍ထင်ရှားလာတာကိုတွေ့ရတယ်။
မတရားအာယုံရောမတ်တိစိတ်ပါကုန်ပြတ်ကုန်ပြတ်လာတာတွေကပို့ပြီးတော့ထင်ရှားတာတွေ့ကြရတယ်ဝရဏနဲ့မတ်တိစိတ်ပါကုန်ပြတ်ကုန်ပြတ်တာတွေကိုတွေ့မြင်လာတဲ့အခါနာရာကျင်နာညောင်းတာစသည်တို့ကအဓိကမကြတော့ဘူးကုန်မှုပြတ်မှုတို့ကသာလျှင်တွေ့တရတာကအဓိကကြနေတဲ့တက်တာကြောင့်ဒုက္ခဝရဏကိုမတ်တိစိတ်ကလွန်မှုသွားနိုင်ပါပြီသင်္ခါရိဘက်ကဉာဏ်ရောက်လာပြီဆိုလို့ရှိရင်ပို့ရပို့ရလွန်မှုနိုင်အောင်ရှုမှတ်သွားနိုင်ကြတယ်ရှုစဉ်မှာရှုမှတ်ဆက်ကာလမှာဖြစ်ပေါ်လာတဲ့ဒုက္ခဝရဏတွေကိုလည်းပဲလမ်းမောသွားနိုင်အောင်ရှုမှတ်ပြီးတဲ့အပြင်လမ်းမောနိုင်အောင်ရှုမှတ်ပြီးတဲ့အပြင်မရှုခင်ကစွဲကပ်ပြီးတော့နေတဲ့သမားတော်ကြီးများပင်လင်ကုသရေးမပြောင်းနိုင်တဲ့ယောဂါစုဝရဏဂျိုးကြီးတို့ပင်လျင်ပျောက်ကင်းသွားတာတွေ့ရတတ်ပါလေ။ဒါကြောင့်မလို့ဥရိယပယညာအနုပိုင်းတို့ရောက်လာတဲ့ယောဂီတွေဟာဝိတ္တုဒ္ဓစကားနဲ့ပြောလို့ရှိရင်ဖြင့်မက္ကမက္ကဉာဏတဒနာဝိတ္တုတိဖြစ်လာတယ်မက္ကကလမ်းမအမက္ကကလမ်းမဉာဏကဉာဏ်ဉာဏကဉာဏ်တဒနာကအမြင်ဝိတ္တုတိကအထူးစင်ကြယ်တာလမ်းမလမ်းမတွေကိုသိတော့အမြင်အထူးစင်ကြယ်တဲ့ဉာဏ်တို့ရောက်လာတယ်အဲ့တော့ထိုဝိတ္တုတိတရားကလည်းပဲ9ပါးရှိဝိတ္တုတိတရား9ပါးကဘာတွေလဲသီလဝိတ္တုတိရယ်စိတ်ဓာဝိတ္တုတိရယ်ဒိဋ္ဌိဝိတ္တုတိရယ်ကင်္ခာဝိတရဏဝိတ္တုတိယမက္ခမက္ခဉာဏတဒနာဝိတ္တုတိယပฏิပဒာဉာဏတဒနာဝိတ္တုတိယပြီးတော့ဉာဏတဒနာဝိတ္တုတိယအားလုံးပေါင်းတော့ခုနှစ်ပါးဝိတ္တုတိဘယ်နှပါးတဲ့လဲခုနှစ်ပါးပါဗျာဝိရိယပညာဉာဏ်အနုပိုင်းတို့ရောက်လာတဲ့ယောဂီဟာဝိတ္တုတိတွေဖြစ်လာကြဝိတ္တုတိတွေဖြစ်လာကြတယ်နာမရူပပရိစ္ဆေဒဉာဏ်အခိုက်မာတော့ဖြင့်ဒိဋ္ဌိဝိတ္တုတိဖြစ်ကြရှိဥစွာသီလတရားတွေစင်ကြအောင်အထုတ်ရတယ်။သီလတရားတွေစင်ကြပြီဆိုလို့ရှိရင်သီလဝိတ္တုတိလို့ခေါ်တယ်။လူဆိုလို့ရှိရင်လူသီလ၊ယံဆိုလို့ရှိရင်ယံသီလ။ပြည့်စုံပြီဆိုလို့ရှိရင်သီလဝိတ္တုတိ။သီလတရားက၄ပါးသီလ၄ပြားဘာယံဆရာတန်နေတိဆိုတဲ့အတိုင်းပါရိမောဂသာဝရသီလရဲ့အိန္ဒိယသာဝရသီလရဲ့အာဇီဝပါရိသုဒ္ဓိသီလရဲ့ပြည့်စရာတန်နေတိဒသီလရဲ့သီလ၄ပါးအဲ့ဒီသီလ၄ပါးနဲ့ပြည့်စုံနေပြီဆိုလို့ရှိရင်သီလဝိတ္တုတိဖြစ်နေတယ်။သီလဝိတ္တုတိစင်ကြပြီးတဲ့ပုဂ္ဂိုလ်ဒီဆက်လက်ဝိပဿနာတတိပ္ပံတရားတွေအားထုတ်သွားတဲ့အခါမှာရှုရင်းမှရင်ရှုမှရင်ဖြင့်နိဗ္ဗာန်တွေကင်းလာတယ်။နိဗ္ဗာန်တွေစင်ကြလာပြီးမတ်သိစိတ်ကြီးပဲဖြစ်လာပြီဆိုလို့ရှိရင်ဖြင့်စိတ်တဝိတ္တုတိစကံရောက်လာတယ်။ဘယ်စကံရောက်လာမလဲ။စိတ်တဝိတ္တုတိစကံရောက်လာတယ်။မတ်ဆရာအာယုန်၄ပဲရှိတယ်။မတ်သိစိတ်နဲ့မတ်ဆရာအာယုန်နဲ့အတူတူလည်းစင်ကြယ်နေတယ်နိဗ္ဗာန်တွေမရှိဘူးကြံကြံမှုကုပံမှုတွေမရှိဘူးသမေသနာနိဗ္ဗာန်ပြာပါဒနိဗ္ဗာန်တိနာမေတ္တာနိဗ္ဗာန်ဩရိစ္ဆာကုသနိဗ္ဗာန်ဝိသေကဇာနိဗ္ဗာန်နိဗ္ဗာန်တွေစင်ကြယ်နေတယ်ရှေးရလည်းမတ်သိစိတ်နောက်ကလည်းမတ်သိစိတ်နောက်နောက်ကလည်းမတ်သိစိတ်အဲဒီတော့မတ်သိစိတ်တွေတတိယဉာဏ်ကြီးစင်ကြယ်နေပြီဆိုရင်ထိုယောဂီသည်စိတ်တဝိတ္တုတိဘာဝိတ္တုတိတဲ့လဲစိတ်တဝိတ္တုတိပါလေအဲဒီစိတ်တဝိတ္တုတိဖြစ်လာပြီဆိုယောဂီဟာမဇ္ဈိယတရားတွေကိုအရှုခံတရားတွေကိုပိုင်းပိုင်းခြားခြားသိတာရှုစရာနဲ့ရှုသိတာကိုတည်တည်ခြားခြား क्वे ပြတ်စွာသိတာလေဖောင်းတယ်လို့ယူလိုက်ရင်ဖောင်းတာ၄ကတခုရှုစရာ၄ကတခုဖောင်းတဲ့ပုံမှာလိုက်ပြီးတော့သိနေတယ်ရှုသိမှု၄ကတခုရှုစရာနဲ့ရှုသိတာကို क्वे ပြတ်စွာပိုင်းခြားပိုင်းခြားပြီးတော့သိလာတယ် क्वे ပြတ်စွာပိုင်းခြားပိုင်းခြားပြီးသိတာတော့ဖောင်းတယ်လို့မှတ်ကိုက်မှာဖောင်းတယ်ဆိုတဲ့ရှုခံနဲ့ရှုသိစေရှုစရာနဲ့ရှုသိတာဘယ်နဲ့လို့ယူကိုက်မှာလဲပဲရှုစရာနဲ့ရှုသိတာအရှိကံတရားနဲ့ရှုသိနေတဲ့ရှုသိစိတ်ရှုစရာနဲ့ရှုသိတာပိုင်းခြားပိုင်းခြားပြီးတော့သိနေပြီဆိုလို့ရှိရင်ရှုနေမှနေတဲ့အခိုက်မှာဩယုတ်တရားနဲ့နန္တရားပဲရှုစရာနဲ့ရှုသိတာပဲရှိတယ်လို့ယောဂီကတည်တည်ကြာကြာဉာဏ်နဲ့ကိုသိသိလာတာဗာနဲ့ကိုသိသိလာတာပါလေဉာဏ်နဲ့ကိုသိသိလာတာအဲလိုဉာဏ်နဲ့သိလာမှနန္တရားယုတ်တရားတွေကိုပိုင်းခြား၍သိလာပြီဆိုလို့ရှိရင်ဖြင့်နာမရူပပရိစ္ဆေဒဉာဏ်တို့ရောက်လာတယ်နာမရူပသိဉာဏ်ရောက်လာပြီဆိုတော့ယောဂီဟာအယူတွေလည်းပဲစင်ကြယ်သွားတယ်။အရင်တော့အတော့ဖြင့်ငါသူတော်ပုဂ္ဂိုလ်တ attva ပဲလို့ဒီခန္ဓာကိုယ်ကြီးကိုထင်ခဲ့တကယ်ရှိနေကြည့်တဲ့အခါကျတော့ဝိပဿနာတရားမှတ်လိုက်တော့ရှုစရာနဲ့ရှုသိတာယုတ်တရားနဲ့နတ်တရားတရားနှစ်ပါးပဲရှိတယ်ဆိုတော့ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်သိသွားသလားမသိသွားပါလား။နာမရူပပရိသေဒဉာဏ်ရောက်လာပြီဆိုလို့ချင်းအယူတွေစင်ကြယ်သွားတယ်။မှားတဲ့မိစ္ဆာအယူတွေမရှိတော့ဘူး။မနဲ့အယူကြီးပဲရှိတဲ့အတွက်ကြောင့်ထိုယောဂီသည်ဒိဋ္ဌိဝိတ္တုတိဖြစ်လာတယ်။ဘာဝိတ္တုတိဖြစ်လာပါလဲ။ဒိဋ္ဌိဝိတ္တုတိဖြစ်လာပါလား။ဒိဋ္ဌိကအယူဝိတ္တုတိကအထူးစင်ကြယ်တာ
အယူရဲ့အထူးစင်ကြရာကိုဒိဋ္ဌိဝိတ္တိအယူရဲ့အထူးစင်ကြရာကိုဗာဝိတ္တိဒိဋ္ဌိဝိတ္တိပါဗျာနာမရူပပြိစ္ဆေရဉဏ်ရောက်လာတယ်ဆိုရင်မဲ့ဒိဋ္ဌိဝိတ္တိသကံသို့တက်လန်းသလားမတက်လန်းပါဘူးလားထုံညာမလေးတစ်စင်းတည်းပြီးတော့အာထုတ်သွားလို့ရှိရင်ယုတ်တရားဉဏ်တရားတွေရဲ့အကြောင်းအကျိုးတရားတွေကိုသိသိ၍သိတဲ့ပိစ္ဆယပရိက္ခဉဏ်တို့ရောက်လာအဲ့ပိစ္ဆယပရိက္ခဉဏ်တို့ရောက်လာပြီဆိုတဲ့ယောဂီဟာဝိတ္တိသကံနဲ့ပြောတော့ကင်္ကာဝိတ္တရဏဝိတ္တိတို့ရောက်လာကြတယ်ကင်္ကာဆိုတာယုံမယုံမမှုဝိတရဏကလွန်မြောက်တာယုံမတန်လျာမလွန်မြောက်ပြီးအထူးစင်ကြဲတဲ့ဝိတ္တိကိုအထူးစင်ကြဲတဲ့ဉာဏ်ကိုကင်္ကာဝိတရဏဝိတ္တိဘာဝိတ္တိတဲ့လဲကင်္ကာဝိတ္တရဏဝိတ္တိကင်္ကာကယုံမတန်လျာမဝိတရဏကလွန်မြောက်ပြီးဝိကအထူးသုတ်တိကစင်ကြဲတာယုံမတန်လျာမလွန်မြောက်ပြီးအထူးစင်ကြဲသောဉာဏ်သည်ကင်္ကာဝိတရဏဝိတ္တိပြန်ပြောကြည့်ပါဘာဝိတ္တိပါတဲ့လေကင်္ကာဝိတရဏဝိတ္တိအကြောင်းကြောင့်အကျိုးဖြစ်နေတာပဲလို့ကိုယ်ကိုယ်တိုင်ကိုယ်ပိုင်ဉာဏ်နဲ့သုံးပြလာတယ်ဒီယုတ်တရားနဲ့တရားတွေဟာဗျမာရီပိတ္တနောတွေသာဝရဘုရားသခင်တွေတရားတွေဗျမာရီဖန်ဆင်းထားတာမဟုတ်ဘူးအကြောင်းတရားကြောင့်အကျိုးတရားတွေဖြစ်နေတာပဲဆိုတာကိုယ်တိုင်သိလာတယ်ရှုစရာလေးတွေပေါ်နေလို့ရှုသီးစိတ်လေးကနောက်ကလိုက်လိုက်ပြီးတော့ရှုနေရတယ်ရှုစရာလေးကအကြောင်းတရားပဲရှုသိနေကြလေးကအကျိုးတရားပဲလို့ယောဂီကမှတ်ရင်မှတ်ရင်းနဲ့သဘောကျလာနိုင်လားမကျလာနိုင်ပါဘူးလားသဘောကျလာနိုင်ပါတယ်ဒါတော့ယုတ်တရားနဲ့တရားတွေရတာဟာအကြောင်းကြောင့်အကျိုးဖြစ်နေတာအကြောင်းယုတ်နံတရားတွေကြောင့်အကျိုးယုတ်နံတွေဖြစ်နေတယ်ဆိုတာယောဂီကကိုယ်ကိုယ်ဟန်ကိုယ်ပိုင်ဉာဏ်နဲ့ယုံမတန်တရားကင်းကျင်းစွာသိလာတယ်ယုံမတန်တရားကင်းကျင်းစွာသိလာပြီဆိုလို့ရှိရင်ကင်္ကာဝိတရဏဝိတ္တိပါဟာဝိတ္တိပါတယ်လေကင်္ကာဝိတ္တမဝိတ္တိအရိဝိတ္တတိညာလို့ရောက်တဲ့ယောဂီဟာပစ္စယပရိက္ခဏညာအစင့်ပိုင်းတော့ရောက်ပြီဆိုရင်ထိုဝိတ္တတိညာနဲ့ပြည့်စုံသွားတော့တာပါပဲတဲ့။ထုံမလေးတစ်တင်းတည်းပြီးတော့အာထုတ်သွားလို့ရှိရင်ယုတ်တရားနဲ့တရားတွေရဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောအစိုးမရတဲ့သဘောတွေကိုကိုယ်ကိုယ်တိုင်ကိုယ်ပိုင်ဉာဏ်ဖြင့်သုံးသသုံးသပြီးတော့တိတိလာကြ။မမြဲဆင်းရဲသဘောတရားတွေကိုကိုယ်ကိုယ်တိုင်ကိုယ်ပိုင်ဉာဏ်ဖြင့်သုံးသပြီးတိတိထားတဲ့ညာကတော့သမထနာညာပါ။အဲ့ဒီသမထနာညာနဲ့ဥရိယဘုရားညာအနုပိုင်းတို့ရောက်လာပြီဆိုလို့ရှိရင်ဖြင့်ဘာဝိတ္တိဖြစ်လာလဲဆိုတော့မက္ကမက္ကဉာဏတတနာဝိတ္တိတို့ဖြစ်လာတယ်မက္ကမက္ကဉာဏတတနာဝိတ္တိသခန်းတို့ရောက်လာတယ်တမတနာဉာဏ်နဲ့ဥဒယဘယဉာဏ်အနုပိုင်းဘာဉာဏ်နဲ့ဘာအနုပိုင်းပါလဲတမတနာဉာဏ်နဲ့ဥဒယဘယဉာဏ်အနုပိုင်းအစပိုင်းပေါ့အဲ့ဒီအနုပိုင်းအစပိုင်းရောက်လာတဲ့ယောဂီဟာမက္ကမက္ကဉာဏတတနာဝိတ္တိသခန်းတို့ရောက်လာဒီမက္ကမက္ကဉာဏတတနာဝိတ္တိသခန်းတို့ရောက်လာပြီဆိုလို့ရှိရင်ထူးခြားတဲ့သဘောတွေဖြစ်လာကြခန္ဓာကိုယ်ကြီးဟာရှုရင်မှရင်ရှုမှရင်နဲ့လည်းပဲအလင်းရောင်တွေရတယ်လို့ကိုယ်အောင်ကိုယ်အားတွေဖြစ်လာတယ်နှစ်သက်မှုတွေဖြစ်လာတယ်ဩဘာသာပီတိပတ္တိပတ္တိကိုယ်ကြီးငြိမ်းရတာစိတ်ငြိမ်းရတာကိုယ်ကြီးနုညံ့တာစိတ်နုညံ့တာဒီသဘောတွေဖြစ်လာအဲ့လိုကိုယ်ရင်းနုညံ့စိတ်တွေနုညံ့ကိုယ်ရင်းငြိမ်းစိတ်တွေနေနေတာကိုပဲတကယ်တရားလူတရားမြတ်တွေရနေပြီမတရားရေပို့တရားတွေရနေပြီလို့ပရိယတ်တိမကြွင်တဲ့ပုံကိုဒီလိုအထင်မှားတွေရှိတတ်တယ်အဲ့လိုဖြစ်လာပြီဆိုတော့အရာဘာတိတာလဲဆိုတော့ဝိပဿနာညဉ်းညူးကြောင်းရဲ့ဥပ္ပခိလေတာတရားတဲ့တဲ့ပြောလို့ရှိရင်ဝိပဿနာဤဘေးရန်တွေဘာရဲ့ဘေးရန်တွေပါလဲဝိပဿနာဤဘေးရန်တွေပါအဲ့ဒီဝိပဿနာဤဘေးရန်တွေက၁၀ပါးဖြစ်လာကြဘုရားဗျာညာအနုပိုင်းတော့ရောက်လာပြီဆိုယောဂီဒီဘေးရန်တွေနဲ့တွေ့ရတတ်တာများတယ်ဩဘာသာပိဋိပတ္တိအရိမောကောသပတ္တဟောဒုက္ခညာနာဥပါဒနာဥပေက္ခာသမူပေက္ခာသနိကန္တိသာဥပါဒာညူကြောင့်ဘေးရန်110ပါးဩဘာသာကိုယ်အောင်ကိုယ်ဝါရီလည်းပဲဖြစ်ပေါ်တတ်ပိဋိနှစ်သက်ကျင်နာမှုတည်းဖြစ်နေတတ်တယ်တတိပဒာမတရားဥပဒနာတရားတွေအထုတ်နေရတာကိုပဲသဘောကျနေတတ်ဝမ်းသာနေကြဝမ်းမြောက်နေတတ်တယ်အဲ့လိုပီတိတွေဖြစ်နေလို့ရှိရင်အရာတွေကိုလည်းပဲမှတ်ရသလားမမှတ်ရပါဘူးလားမမှတ်ပဲနေလို့ရှိရင်ရှေ့ကိုမတက်တဲ့မတွတ်တက်တော့တဲ့အတွက်ဒါကြောင့်ရှေ့ဝိပဿနာဉာဏ်တွေမဖြစ်ပေါ်သွားတဲ့အတွက်ဝိပဿနာဉာဏ်တွေထပ်ပြီးတော့မတွတ်တက်တဲ့အတွက်ကြောင့်ဒီပီတိဆိုတဲ့တရားကလည်းပဲဝိပဿနာဘေးရန်တရားပဲဥပ္ပကိလေသာတရားလို့ခေါ်ရပြီးတော့ခန္ဓာကိုယ်တွေငြိမ်းနေတဲ့စိတ်တွေငြိမ်းနေတဲ့ခန္ဓာကိုယ်တွေပေါ့စိတ်တွေပေါ့ပါပတ္တတိတွေဖြစ်ကြအဲ့ဒီပတ္တတိဖြစ်တာကလည်းတကယ်တရားတူလို့တခါတလေထင်းနေတတ်ပရိပန္တိတိကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကြတော့ဩဒါကဥပဒနာညူကြောင်းတရားတွေပဲရှေ့ကမတက်အောင်လက်ကုလမှာအနောက်ရှေ့ပြီးတဲ့တရားတွေပဲလို့သိပြီးတော့ကြိုးစားပြီးသတ်မှတ်သွားလို့ရှိရင်အထက်ညာတို့တကားတဲ့ဥရိယပြညာအကျင့်မဲတို့ရောက်သွားတယ်ဒီတော့လည်းပဲအတိမောက္ခ
ဒီကိုရရားပြညာယောက်ျားယောဂီကတရားတရားတွေသိဖြစ်တယ်တရားတရားတွေပြီးတော့သူများကိုလည်းသွားသွားပြီးတော့တရားတွေဟောနေတတ်ကိုကိုယ်တိုင်လည်းစိတ်တရားလေးရှုရင်မှရှုမှရင်လည်းတရားတွေဟောနေတတ်မိမိနဲ့အပေါင်းတင်နေမိမိစဉ်မျိုးမြေကောင်မောင်နှမတွေမိဘဘိုးဘွားတွေတရားရစေခြင်းတဲ့သဘောတွေဖြစ်ပြီးတော့စိတ်ထဲကနေတရားရှုနေရင်လည်းတရားတွေဟောနေတတ်အဲ့ဒါဘာဖြစ်တာလဲဆိုတော့တရားတရားတွေလုံကဲနေတာဘာတွေလုံကဲနေတာပါလဲအတိမောက္ခတရားလို့ခေါ်တယ်အတိမောက္ခဖြစ်နေပြီဒါလည်းဝိပဿနာညွှန်းကြားတရားပဲပြီးတော့လည်းပက္ခဟာအာမစံရတော့ပဲနေဝိရိယတရားတွေကလည်းပဲညီအညီများနဲ့ရှုလို့ရနေတယ်အဲ့လိုဝိရိယကလည်းပဲကိုယ်နဲ့ရှုလို့ရနေတော့ဩငါရှုနေရတာဝိပဿနာမှတ်နေရတာအလွန်ကောင်းတာပဲအာမစံရတော့ပဲနေလော်တော်လေးနဲ့မှတ်လို့ရနေတယ်ဆိုပြီးတော့ယောဂီကဝိရိယကြီးကောင်းနေတာကိုသဘောကျပြီးတော့ရက်နေတတ်တယ်အဲ့လိုရက်နေမဲ့တည်းရင်ရှိကိုတိုးတက်မှလားမတိုးတက်နိုင်ပါဘူးလားဒီတော့လည်းပဲချမ်းသာမှုတွေဖြစ်နေကြတယ်။ကိုယ်ရဲ့ချမ်းသာမှုတွေဖြစ်၊စိတ်ရဲ့ချမ်းသာမှုတွေဖြစ်။အဲဒီချမ်းသာမှုတွေဖြစ်နေတာကိုလည်းမမတ်ပဲနေလို့ရှိရင်အရှိကိုမတက်တဲ့အတွက်ကြောင့်သူလည်းဝိပဿနာညီအောင်တရားပဲတဲ့။ပြီးတော့လည်းပဲညာနာအတိအမြင်နဲ့ဉာဏ်တရားလည်းအလွန်ရှင်းလာတယ်။မှတ်တင်အောင်လေးတွေပေါ်တိုင်းပေါ်တိုင်းမှတ်တိုင်းမှတ်တိုင်းမှရှင်းကနေရှင်းကနေအတိတွေအမြင်တွေအလွန်တရားမှရှင်းတယ်။ကြီးကြီးလင်းလင်းနဲ့ကိုယ်ပင်လည်းအတိတွေကရှင်းရှင်းသွားတဲ့အတွက်ကြောင့်ဉာဏ်တရားလည်းအလွန်ထက်လာတယ်။အဲ့ဒီညာထက်တာလေးကိုလည်းပဲသဘောကျပြီးတော့နေနေလို့ရှိရင်ရှေ့ကိုမတိုးတက်ပဲဖြစ်နေတဲ့အတွက်ကြောင့်ဒီညာနာတရားဟာလည်းပဲဥပဒနာညူကြောင်တရားပဲတဲ့ပြီးတော့ဥပဌာဏအရှိကအာယုန်ဒီပေါ်မှာလည်းပဲမှတ်တိုင်းမှတ်တိုင်းအမှတ်တရားလေးကအများရန်ကတ်နေတယ်အများရန်ကတ်နေတော့ယောဂီဟာငါအမှတ်ဒီကောင်းလာပြီဆိုပြီးတော့သဘောကျပြီးတော့လည်းပဲအဲ့ဒါရှေ့ကိုမတိုးတက်ပဲနဲ့နေတတ်တယ်အဲ့ဒီဥပဌာဏတတိတရားကိုလည်းပဲပေါ်တိုင်းပေါ်တိုင်းမှတ်နေရသေးတယ်ပေါ်ခိုက်ပေါ်ခိုက်တော့လိုက်ပြီးတော့မှတ်ရသလားမမှတ်ရဘူးလားအရှိကံတရားတွေပေါ်မှာသိပြီးတော့ကြောင်းကြမဆိုင်ရတော့ပဲနဲ့အမှတ်တတိလေးကလည်းလွယ်လွယ်လေးနဲ့မှတ်လို့ရတယ်အဲ့လိုမှတ်ကောင်းနေတော့ယောဂီကသိပြီးတော့မှတ်ချင်တော့ကြာတော့ညီငွေတို့ပြင်းတို့ဖြစ်လာတတ်တယ်ဒါကြောင့်မလို့မှတ်တိုင်းမှတ်တိုင်းလည်းပဲမမှတ်ချင်တဲ့စိတ်တွေဖြစ်နေလို့ရှိရင်ဒီမှတ်ချင်တဲ့စိတ်ကိုလည်းပဲလိုက်ပြီးတော့ရှုပေးရပြီးတော့ဥပိ္ပခာတဲ့အရှိကံအာယုန်ဒီကိုကြောင်းကြမဆိုင်ရတော့ပဲနဲ့သင်ကျင်သောအဝိဇ္ဇံဥပိ္ပခာနဲ့အရှိကံအာယုန်ဒီပေါ်တိုင်းပေါ်တိုင်းမှာလည်းလွယ်လွယ်လေးနဲ့လိုက်ပြီးတော့လစ်လူရှူပြီးတော့မှတ်လို့ရနေတယ်အဝိဇ္ဇံဥပက္ခာနဲ့ဥပတ္တလူပိ္ပခာတရားတွေကလည်းပဲရှေ့ကိုမတိုးတက်တဲ့အတွက်ကြောင့်သူလည်းပဲဥပက္ခိလေတတရားပဲတဲ့နောက်ဆုံး10ခုမြောက်ဖြစ်သောတရားကတော့နိကန္တိတရားကိုမှတ်နေရတဲ့အမှတ်တရားလေးကိုပဲသဘောကျပြီးတော့တရားနေတတ်တယ်အဲ့သဘောကျတာယာနေတာကိုပါဠိလိုနိကန္တိတဲ့သဘောကျတာယာနေတာပါဠိလိုပါလေလေနိကန္တိရောအဲ့ဒီနိကန္တိဆိုတာတရားကိုကောက်တော့သူကလောဘစရတိအဲ့ဒီနိကန္တိရဲ့လောဘစရတိလေးကအလွန်တိမ်ဝေးတယ်အလွန်တိမ်ဝေးနေတော့သိပြီးတော့မသိတာမသိတာတဲ့အတွက်ကြောင့်ယောဂီကတာယာနေတဲ့သဘောကျနေတာကိုပဲကောင်းအကောင်းလို့ထင်ပြီးတော့မမှတ်ပဲနဲ့နေမယ်ဆိုလို့ရှိရင်ရှေ့ကိုအဲ့ဒါမတိုးတက်ပဲဖြစ်သွားတယ်အဲ့ဒါသဘောကျလေခြင်းသဘောကျတယ်တာယာလို့ခြင်းတာယာတယ်နှစ်သက်လို့ခြင်းနှစ်သက်တယ်ပေါ်ခိုက်ပေါ်ခိုက်ရှုကံအောင်ဒီမှာတတိချမ်းပြီးတော့လိုက်ပြီးတော့မှတ်သွားရသလားမမှတ်ရပါဘူးလားအကျင့်မှန်တရားကိုအမှန်တိုင်းကျင့်နေအမှန်တည်းလည်းဆက်နေတယ်ဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်တွေကဒီဥပက္ခိလိတတရားတွေကဖြစ်တတ်ပါတယ်အကျင့်လည်းမမှန်ဘူးအမှန်လည်းပဲမဆက်ဘူးဆိုလို့ရှိရင်ဒီဥပက္ခိလိတတရားတွေမဖြစ်တတ်ပါဘူးပညာရောက်ရင်ဖြစ်တတ်တယ်ဆိုတော့ဥဒယပိယဉာဏ်ရောက်လာရင်ဖြစ်တတ်ပါတယ်ပညာရောက်ရင်ဖြစ်တတ်တယ်ဥဒယပိယဉာဏ်ရောက်ဆိုကြည့်ဥဒယပိယဉာဏ်ဉာဏ်တော့ကြာဖြစ်ရဥပက္ခိလေတာဥဒယပိယဉာဏ်တော့ကြာဖြစ်ရဥပက္ခိလေတာအရိယာရှင်မသတိတံပေခာမဖြစ်ပါအရိယာရှင်မသတိတံပေခာမဖြစ်ပါကျင်မသူမသတိတံပေခာမဖြစ်ပါကျင်မသူမတက္ကိတာပေခာမဖြစ်ပါကမ္မထံစွန့်ခွာတက္ကိတာပေခာမဖြစ်ပါကမ္မထံစွန့်ခွာတက္ကိတာပေခာမဖြစ်ပါဤသူမှာပ
တတိတာဘယ်ခါမဖြစ်ပါတိတုမတတိတာဘယ်ခါမဖြစ်ပါဝိပဿနာညဉ့်ညူကြောင့်ဥပက္ခိလေတာမဖြစ်တဲ့ပုဂ္ဂိုလ်က၄မျိုးရှိတယ်ဘယ်နှမျိုးရှိတဲ့လဲအရိယသာဝကပုဂ္ဂိုလ်တွေလည်းပဲဝိပဿနာညဉ့်ညူကြောင့်ဥပက္ခိလေတာတရားတွေကုလားပြောခဲ့တဲ့၁၀ပါးမဖြစ်ကြဘူးအကျင့်မှန်းနေတဲ့ပုဂ္ဂိုလ်တွေလည်းပဲဥပက္ခိလေတာတရားတွေမဖြစ်ကြဘူးကမ္မထာမှာစွန့်ခွာပြီးတော့နေတဲ့ပုဂ္ဂိုလ်တွေလည်းပဲဥပက္ခိလေတာတရားဖြစ်တတ်သလားမဖြစ်တတ်ပါဘူးလားဖြစ်တတ်ပါဘူးကမ္မထာမှာစွန့်ခွာတဲ့ပုဂ္ဂိုလ်တွေလည်းပဲဥပဒနာညူကြောင်းတွေမဖြစ်တတ်ပါဘူးပြီးတော့နံပါတ်၄ကပြင်းကြီးနေတဲ့ပုဂ္ဂိုလ်တွေလည်းပဲဖြစ်တတ်သလားမဖြစ်တတ်ပါဘူးလားပြင်းကြီးနေတဲ့ပုဂ္ဂိုလ်တွေလည်းဥပက္ခိလေတာဥပဒနာညူကြောင်းတရားတွေမဖြစ်ဘူးတဲ့ဝိပဿနာဉာဏ်ကြီးကြောင့်ဥပက္ခိလေတာဖြစ်တဲ့ပုဂ္ဂိုလ်တွေကတော့အကျင့်ကလည်းမှန်အမှတ်ကလည်းဆက်ပြီးတော့အရဟတဥပဒကဖြစ်တဲ့ပုဂ္ဂိုလ်တွေဒါလေဝိပဿနာဉာဏ်ကြောင့်တရားတွေဖြစ်တတ်တာပါတဲ့ဆိုကြည့်မယ်အကျင့်လည်းမှန်မှတ်ဆက်ပြန်ဧကံဖြစ်လာပက္ခိတာအကျင့်လည်းမှန်မှတ်ဆက်ပြန်ဧကံဖြစ်လာပက္ခိတာပက္ခိလေတာတရား၁၀ပါးရှိတဲ့အထက်ကဩဘာသကစာပြီးတော့ဥပေက္ခာအတိ၉ပါးတွေကတော့အကုသိုလ်အကြောင်းတရားသာဖြစ်တယ်အကုသိုလ်တော့မဖြစ်ဘူးနိကန္တိနောက်ဆုံးဖြစ်တော့နိကန္တိတရားကတော့ဥပက္ခိလေတာဝတ္ထုလည်းဖြစ်တယ်အကုသိုလ်လည်းဖြစ်တယ်အကုသိုလ်လည်းဤပါတယ်တဲ့ဩဘာသစာကိုယ်ဘာကတိကြောင်းမြတာပက္ခိတာနိကန္တိကနိနေပယာညာလိတိတာဆိုတဲ့အတိုင်းဝိပဿနာဉာဏ်ကြောင့်တရား၁၀ပါးရှိရတဲ့ဩဘာသအစဥပေက္ခာသုံးရှိသောကိုဘာသောတရားတို့ကတော့အကုသိုလ်တော့အကုသိုလ်ရဲ့အကြောင်းတရားတော့ဖြစ်ပါပြီအကုသိုလ်တော့လုံးဝမဖြစ်ပါဒါကြောင့်ဝိပဿနာဉာဏ်ကြောင့်ဥပက္ခိလေတာဖြစ်တိုင်းလည်းပဲအကုသိုလ်မဖြစ်ပါဘူးတဲ့အကုသိုလ်ဖြစ်တဲ့တရားကတော့နိကန္တိတရားတစ်ပါးသာအကုသိုလ်ဖြစ်တဲ့တရားကတော့ဘယ်တရားပါလဲနိကန္တိနှစ်သက်သာရတဲ့သဘောရှိတဲ့လောဘတရားအဲ့ဒီနိကန္တိတရားကတော့အကုသိုလ်လည်းဖြစ်အကုသိုလ်လည်းမြည်ဥပဒနာညီယူကြောင့်ဝတ္ထုလည်းပဲမြည်တယ်သူကတော့နှစ်မြည်ရတဲ့တရားဘယ်နှမြည်ရတဲ့တရားပါလဲဒါကြောင့်ဥပဒနုပက္ခိလေတာဖြစ်တဲ့ပုဂ္ဂိုလ်တွေကတော့အကျင့်မှန်မှလည်းပဲဒီတရားတွေကဖြစ်တတ်တာအကျင့်မမှန်ဘူးပြင်းကြီးနေမယ်ဆိုရင်တော့ဒီတရားတွေဖြစ်တတ်သလားမဖြစ်တတ်ပါဘူးလားအဲကြောင့်ပေါ်ခိုက်ပေါ်ခိုက်မှတတိကိုင်းပြီးတော့ရှုမှတ်သွားရင်ဝိပဿနာရဲ့အကျိုးတရားတွေကတော့ရသွားကြတာပါပဲအပြတ်ကိုသိတဲ့ဥရိယဗျာညာမှာတဆင့်ပြည့်အထုတ်သွားတော့အပြတ်ကိုကြီးပဲသိတဲ့ပင်ကညာအဆင့်တို့ရောက်လာတတ်ပါတယ်အပြတ်ကိုကြီးပဲသိတဲ့ပင်ကညာအဆင့်တို့ရောက်လာတဲ့ယောဂီတွေဟာပြင်ပအာယုန်နေရာပြင်မြင်တာတွေမြင်စရာတွေနည်းတော့တတ်ပါတယ်အဲအောက်ညာတော့တော့ဥရိယပြညာတော့တော့မြင်စရာကောင်းတဲ့အာယုန်တွေကြည့်ရောရကောင်းတဲ့အာယုန်တွေကြောင့်ကံပြရစသည်တည်းအမြင်များတတ်တယ်ဒီအပြတ်ကိုကြီးပဲတွေ့သည့်တဲ့ပင်ကညာတို့ရောက်လာပြီဆိုလို့ရှိရင်သူပုဂ္ဂိုလ်တွေဟာမြင်စရာတွေနည်းတော့တတ်သလားမနည်းတတ်ပါဘူးလားအတွင်းအာယုန်အပြင်တော့ရှုနေမှတ်နေလို့ရှိရင်မိမိရဲ့တန်တန်ဓာတ်တွေမထင်ရှားတော့အောင်နေပင်နေလူမလူနေနေတဲ့အခိုင်မာမိမိရဲ့ဝမ်းပိုက်တန်တန်ဒီဥကောင်းတန်တန်ဒီကိုတန်တန်ဒီလက်တန်တန်ဒီခြေတန်တန်ဒီပုတ်တန်တထပြညတ်ဒီမထင်ရှားတော့ပြညတ်ဒီကွယ်ပြောင်းနေတာပဲများတယ်ရှုမှတ်နေတဲ့အခိုင်မာယောဂီကပရမတ်တစ်ခုလောက်ကိုပဲအတွေ့အထိများတယ်ရှုနေမှတ်နေလို့ရှိလို့ရှိရင်ပြင်သဘောပဲတွေ့ရတောင်းနေတဲ့သဘောတင်းနေတဲ့သဘောရိပ်ရှားနေတဲ့သဘောပူနေတဲ့သဘောအေးနေတဲ့သဘောအခိုးငွေလေးသဘောသဘောအစသည့်တရားတွေကိုသာလေယောဂီကအတွေ့အများတတ်တယ်။သဘောကိုတွေ့လာပြီဆိုလို့ရှိရင်ဘယ်ဉာဏ်ရောက်နေလဲဆိုတော့ပင်ကဉာဏ်ရောက်နေတာပါ။သဘောကိုမှတ်နေရတဲ့ယောဂီကဘယ်ဉာဏ်ရောက်နေပါတယ်လဲ။ပင်ကဉာဏ်ရောက်နေတာ။ဆိုကြည့်မယ်ဖောင်းပိန်မတွေ့။ဟောတွေ့။မှတ်လေပင်ကဉာဏ်။ဖောင်းပိန်မတွေ့။သဘောတွေ့မလေးပင်ကညာတဲ့ပင်တယ်လို့ဆရာတော်ပြညွှန်ပြထားသောဥပနိတိယအတိုင်းရှုမှတ်နေတဲ့ယောဂီဟာမှားရင်မှားရင်နဲ့ဝမ်းမိုက်ပုံတန်တန်နေမတွေ့တော့ဘူးဖောင်းနဲ့ပင်တာမတွေ့ပဲနဲ့သဘောလေးပဲတွေ့နေရလှုပ်နေတဲ့သဘောတွန်းနေတဲ့သဘောတင်းနေတဲ့သဘော
အဲ့ဒီသဘောတွေ့လာပြီဆိုတွေ့တဲ့အတိုင်းလေးလိုက်ပြီးတော့လောက်တော့လောက်တယ်လောက်တယ်လောက်တယ်တင်းတော့တင်းတယ်တင်းတယ်တောက်တော့တောက်တယ်တောက်တယ်တောက်တယ်ပေါ်တိုင်းပေါ်တိုင်းသဘောပဲတွေ့ပြီးတော့မှတ်နေရသလားမမှတ်နေရဘူးလားဟောင်းပိန်နေမတင်ရှားတော့ယောဂီကသဘောလေးပဲတွေ့နေရဒီညာတို့ရောက်ကြမှာလည်းပဲရှုမှတ်လို့မကောင်းသလိုတည်းဖြစ်နေတတ်ပါတယ်မမှတ်ခြင်းတလို့လို့မတ်စရာအောင်ဒီဘဝမတ်သိစိတ်ကချိန်သာမကိုက်သလိုလို့စီစီလုံးလုံးမရှိသလိုလို့ဟာတတာဟောကြဲကြဲဖြစ်နေသလိုလိုမမတ်ချင်းနေသလိုလိုဖြစ်နေတတ်ပါတယ်ရှုမှတ်ပွဲအာယုန်တွေကိုရှုမှတ်လိုက်တဲ့အခါမှာအရှုကံအာယုန်တွေရဲ့အစကအရှုကံအာယုန်တွေအဆုံးကသာလေယောဂီကထင်ရှားပြီးတော့တွေ့သိနေရတာပဲများတယ်အောက်ညာတော်ကတော့ဥရိယပြညာတော်ကတော့ပြင်ပေါင်းတယ်လို့ရှိရင်ဖောင်းစားလည်းထင်ရှားတယ်ဖောင်းဆုံးလည်းထင်ရှားတယ်ပိန်တယ်လို့ရှိသေးရင်ပိန်စားလည်းထင်ရှားတယ်ပိန်ဆုံးလည်းထင်ရှားတယ်ဒီညာရောက်လာပြီဆိုလို့ချင်းယောဂီဟာပေါင်းတယ်ပိန်တယ်လို့မှတ်နေတဲ့အခါမှာပေါင်းစားပိန်စားတို့ကမထင်ရှားတော့အရှိကံဒီအစကမထင်ရှားတော့အဆုံးကပဲအထင်ရှားတွေ့များတယ်ပေါင်းတယ်ကျင်ပေါင်းဆုံးပိန်တယ်ကျင်ပိန်ဆုံးကသာလေပို့ပြီးတော့ထင်ရှားနေတတ်တယ်အစမထင်တော့ဘူးအဆုံးကမြင်လာပြီဆိုလို့ချင်းထိုယောဂီဒီဘယ်ညာရောက်နေပါလဲလဲဆိုကြည့်မယ်စကမထင်ဆုံးကထင်မြင်လင်းပင်ကညာသာဃမတိသောလာတိမြင်လင်းပင်ကညာဤကံတရားရှုစရာအာရုံတွေကိုပေါ်တိုင်းပေါ်တိုင်းမှတ်လိုက်လို့ရှိရင်အစမထင်ရှားရောအဆုံးမထင်ရှားတွေ့သိနေကြတယ်ပေါ်တိုင်းပေါ်တိုင်းရှုကံတရားတွေကိုရှုလိုက်တိုင်းရှုလိုက်တိုင်းမှာအဆုံးကိုသာတွေ့ရတယ်အပြည့်ကိုသာတွေ့ရတော့ဤအပြတ်ကိုယ်တွေ့ရပြီဆိုတော့ရောက်နေတာပါလေတောကဝေနာတွေကိုသုစာယူကျွတ်မလဲတဲ့ကံမှာဒီလိုရှိရင်လည်းပဲဒုက္ခနာတိရင်ကအောက်တိတတိကခိုက်တိခြေောက်တိကကျင်းတိစသည်အပြင်ပုံသဏ္ဍာန်တ္တပညာတိမတင်ကြတော့ဘဲနဲ့နာနေတဲ့သဘောကျင်းနေတဲ့သဘောအောက်နေတဲ့သဘောခိုက်နေတဲ့သဘောသဘောပရမတ်လေးမြကိုပဲယောဂီဟာတွေ့နေရသလားမတွေ့နေရပါဘူးလားတန်တန်နေမတွေ့ရောဒုနေရာကဒုနီယာကနားတဲ့နေရာလေးတိုင်ပြီးတော့မှတ်နေလို့ရှိရင်နားတယ်နားတယ်ပြစ္ဆောက်ဘံတရားသုစုတိုက်တိုင်းနဲ့ပရမတ်နဲ့တရားပြစ္ဆောက်ဘံနဲ့တရားပရမတ်နဲ့ဆိုင်အောင်သိအောင်မှတ်နေတဲ့ယောဂီဟာနားတယ်နားတယ်မှတ်လို့ရှိရင်ဒုတန္တပညာတွေမတွေ့တော့ပါနားတဲ့သဘောလေးပဲတွေ့နေရအဲ့ဒီနားတဲ့ပုံမှာတိုင်မိုက်ဒီနားတဲ့ရာလေးဟာလည်းဘယ်နေရာကနားနေတယ်ရဲ့လို့ယောဂီကမသိရတော့ဘူးနားတဲ့သဘောမျှလေးပဲတွေ့ရတဲ့အခါကျယောဂီဟာဝေဒနာတွေကိုလွှမ်းမိုးသွားသလားမလွှမ်းမိုးသွားပါဘူးလားနာတဲ့သဘောလေးပဲတိတော့စိတ်ကမနာတော့စိတ်မစင်းရတော့မတ္တိစိတ်ကဝေဒနာကိုလွှမ်းမိုးသွားပြီတဲ့မတ္တိစိတ်ကဘာကိုလွှမ်းမိုးသွားပါလဲတန်တန်နေကွယ်ပြောက်ပြီဆိုပရမတ်တစ်ခုတည်းတွေ့သည့်ရောက်နေတဲ့ယောဂီဟာဘယ်ညာတို့ရောက်နေပါတယ်လဲဆိုကြည့်မယ်တန်တန်ကွယ်ပြောက်ပရမတ်ရောက်မဖောက်ပင်ကညာတင်ငါညာရှင်မိုင်းတို့ရောက်လာတဲ့ယောဂီတွေဟာမှတ်စရာအာယုန်တစ်ခုတစ်ခုကိုရှုမှတ်လိုက်တဲ့အခါမှာမှတ်စရာအာယုန်လေးတွေပြက်ပြောက်သွားတာပြက်ပြက်သွားတာကိုတွေ့သိရတယ်။မှတ်စရာအာယုန်လေးတွေပြက်ပြောက်သွားတာပြက်ပြက်သွားတာကိုတွေ့သိရပြီးတဲ့အပြင်လိုက်ပြီးတော့ရှုမှတ်နေတဲ့ရှုစရာအာယုန်လေးမှာလိုက်ရှုမှတ်နေတဲ့မှတ်သိစိတ်ကလေးလည်းပဲရိတ်ကနေကန်းပြီးတော့ပြက်ပြောက်သွားတာပြက်ပြက်သွားတာကိုကိုရံကိုပိုင်ညာနဲ့တွေ့လာရတတ်ပါတယ်။ဖောင်းတယ်လို့ရှုလိုက်လို့ရှိရင်ဖောင်းတဲ့ရှုကံလေးပြောက်သွားတာကိုသိပြီးတဲ့အပြင်ဖောင်းတဲ့ရှုကံမှာလိုက်ပြီးတော့ရှုမှတ်နေတဲ့ရှုသိစိတ်မှတ်သိစိတ်လေးရိတ်ကနေကားပြီးတော့ပျောက်သွားတာပြက်သွားတာလဲကိုကိုယ်တိုင်တွေ့လာကြရတယ်။ဘယ်နဲ့လဲရှုမှတ်တဲ့ကံမှာဘယ်နဲ့ရှုကံအောင်လေးပျောက်သွားတာကိုတွေ့ပြီးတဲ့အပြင်ဘယ်နဲ့ပုံမှာလိုက်ပြီးတော့ရှုနေတဲ့မှတ်သိစိတ်ရှုသိစိတ်ကလေးလည်းပဲရိတ်ကနေကားပြီးတော့ပျောက်သွားတာပြက်သွားတာတွေ့သည့်ရတတ်ဖြစ်သည်။မှတ်စိတ်အာယုံမှတ်စိတ်အာယုံနှစ်ပါးစုံပြက်ပေါင်းမြင်ပြန်ပင်ကညာသင်္ခါညာတို့ရောက်နေတဲ့ယောဂီတိဇညာရှုမှတ်တဲ့ကံမှာဖြစ်စေရပြီးတော့ရှုမှတ်တဲ့ကာရုဏဖြစ်စေမြေကြီးတွေဟာနေကြနေတယ်လို့စောင်းကြနေတယ်လို့မြင့်နေတယ်လို့မောက်နေတယ်လို့တွေ့နေရတတ်တယ်တခါတည်းမှာယောဂီဟာဇညာမှရင်းနေငူရိတ်ငူရိတ်တွေလည်းဖြစ်နေတတ်တယ်တခါတည်းကျတော့ယောဂီဟာညာကံမှာအိတ်မပြောတယ်လို့လည်းဖြစ်နေတတ်တယ်သို့တော်လည်းပဲသူယောဂီတိညာကံမှာအိတ်မပြောပြီးမယ်လို့တွေ့မှုတွေထိုင်မဲ့မှုတွေမရှိဘဲနဲ့ပကတိအတိုင်းလည်းပဲနေလို့တိုင်လို့တင်ညာရောက်နေရင်ကောင်းနေတတ်ပါလေ
အမြဲဆင်းရဲတဘောတရားတွေကိုပေါ်တိုင်းပေါ်တိုင်းရှင်းကနေရှင်းကနေသိနေတယ်အမြင်ရှင်းလာတဲ့ညာနဲ့ဗာရှင်းလာတဲ့ညာနဲ့လေသူကြည့်မဲ့မြေကြီးဆောင်နေငူရဲ့ရဲ့ဖြစ်လိုက်ပင်ကညာအဲ့မပြောခြင်းဖြစ်တော်လင်းမြင်ရှင်းပင်ကညာအဲ့မပြောခြင်းဖြစ်တော်လင်းမြင်ရှင်းပင်ကညာဧကရယနေ့ယကုခနာအိန္ဒိယမြမမဖို့ရသုတိတရားဒေသနာတော်ရှင်နာဘာကံဒေသနာကိုဟောနာကြည့်ညွတ်ကြရတဲ့ပြင်တို့တရားဒေသနာတော်အတိုင်းလိုင်းနာကျင့်သုံးပါးများထောက်နာကြပြီတခါလာမိမိတတ်တဲ့အလောရှင်တောင်းတနှစ်တရားများနဝပစိဟသောမတရားဘုရားနိဗ္ဗာန်တရားတော်မြတ်ကိုလေကုသောကျင့်ဖြင့်လင်ညာသာဆက်ရောက်၍နိဗ္ဗာန်တရားပင်အတ္တိအတ္တိကိုစီကိုငါမြတ်မောပြုနိုင်ကြပါစေကုန်တည်း